နေ့ကျွန်တော်ဗမာပြည်မှာအဖြစ်များတဲ့ယောဂတစ်ခုကျွန်တော်တို့ဆရာဝန်တွေအတွေ့များတဲ့ယောဂတစ်ခုအကြောင်းကိုတင်ပြဆွေးနွေးခြင်းပါတယ်။အဲ့ဒီယောဂကတော့အစာရင်ယောဂပိုးပဲဖြစ်ပါတယ်ဗျာ။ဒီယောဂပိုးအကြောင်းကိုကျွန်တော်နဲ့အတူဆွေးနွေးပေးမယ်ဆရာကတော့ဒေါက်တာတတူးစောဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါဆရာကြီး။ဟုတ်ကဲ့မင်္ဂလာပါဟုတ်အစာရင်ယောဂပိုးကိုဘယ်လိုစပြီးတွေ့ရှိခဲ့လဲဆိုတာဇာတိတစ်ချက်လောက်ပြောပါပြပါမယ်ဆရာဒီအစာရင်ယောဂပိုးကတကယ်တကယ်တော့မျက်စိနဲ့မမြင်နိုင်တဲ့ဘက်တီးရီးယားပိုးတစ်မျိုးဖြစ်ပါတယ်အခုမှလူတွေကအစာရင်ယောဂပိုးဟိုသတိထားမိတာပေါ့နော်တကယ်တကယ်တော့ဆရာဝန်တွေမသိပဲနဲ့ဒီအစာရင်ယောဂပိုးကလူရဲ့ခန္ဓာကိုယ်ထဲမှာရှိနေနှစ်ပေါင်းများစွာတော်တော်လေးကိုကြာနေပြီဘယ်တော့လောက်ကြာလဲဆိုလို့ရှိရင်ငုံခဲ့တဲ့နှစ်ပေါင်း6000ကျော်ကမှန်ပြီးရုပ်လောင်းနေမှာပါဒီအစာရင်ယောဂပိုးတွေ့ရတယ်ဆိုတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကခန္ဓာကိုယ်ထဲမှာရှိနေတယ်အဲ့ဒီပိုးအကြောင်းကိုဆရာဝန်တွေမသိကြဘူးမသိတဲ့ခါကျတော့လူနာတွေကိုကုသမပေးနိုင်ဘူးပေါ့နော်နောက်တစ်ခုကတော့လူမှာပဲတွေ့မယ်လို့ထင်တာဒီပိုးကအဓိကတော့လူရဲ့အစာရင်ထဲမှာနေတယ်နောက်သတိဆန္ဒဖြစ်တဲ့သူ့လို့စိတ်တို့ခွေးတို့ကြောင်တို့ရင်ကောင်တွေမှာလည်းဒီပိုးတွေ့ရတာပေါ့နော်အဲ့ဒီပိုးကဘလောက်သိငယ်လေဆိုရင်တာမန်စဉ်းစားကြည့်လိုက်လို့ရှိရင်အစာရင်ဆိုတော့ acid အရင်များတဲ့ဟာတစ်ခုပေါ့နော် acid အရင်များတဲ့နေရာမှာဘယ်ပိုးမှမရှင်နိုင်ဘူးလို့ဒါဆရာဝန်တွေအကုန်လုံးလက်ခံထားတာနောက်ပိုင်းကျမှဒီပိုးကိုတွေ့တော့တဲ့ခါကျတော့အံ့ဩသွားကြတာပေါ့နော်ဒီပိုးကသိငယ်တဲ့ဘက်တီးရီးယားပိုးတစ်မျိုးပေါ့နော်ဒီမှာဆိုလို့ရှိရင်မိုက်ခရိုစကုပ်နဲ့အစာပေါင်းများစွာအစာရင်ရဲ့ဆဲတွေကိုချဲ့ပြီးကြည့်လိုက်တဲ့ခါကျတော့ပိုးကဒီအစာရင်နေရာမြင့်နေပြီမှာတွေ့ကတ်နေတာလေးတွေ့ရတယ်။နောက်တကယ်ကို electron microscope နဲ့လုပ်ပြီး staining လုပ်ခဲ့တဲ့ခါကျတော့ဒီပန်းရောင်လေးတွေကဒီအစာရောကပိုးလေးတွေပေါ့နော်။အောက်ကဟာကအစာရည်ရဲ့မျက်နှာပြင်ပေါ့။အစာပေါင်းများစွာချီချီကပိုးတွေကအစာရည်မှာအများကြီးတွေ့ရတယ်။နောက် electron microscope နဲ့ကြည့်တဲ့အခါမှာလည်းဆဲတွေကြားထဲမှာပိုးတွေအများကြီးပွားနေတာကိုတွေ့ရတယ်။ဒါကတော့ဆေးဆိုးကြည့်တဲ့ခါတော့ဆေးရဲ့ပိုးကဒီဆဲရဲ့ lining တွေမှာအကုန်လုံးပိုးတွေတွေ့ရတယ်။ဆရာကြီးအစာရင်ယောဂကိုကန်ဆာဖြစ်စီရဲ့အဆင့်တက်အမှတ်ဖြစ်ဘယ်ချိန်မှာဘယ်လိုမျိုးသတ်မှတ်ခဲ့လဲဆိုတာတစ်ချက်တော့ပြောပြပေးအောင်ဆရာကြီးအရင်တုန်းကတော့အစာရင်ယောဂပိုးကိုရိုးရိုးပဲပို့ဖို့ပဲတွေးကြတာပေါ့နော်ဒီအစာရင်ယောဂပိုးကအစာရင်မှာတော့ကန်ဆာဖြစ်စီနိုင်တယ်အဲ့လိုကန်ဆာဖြစ်စီနိုင်တဲ့အတွက်ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးက1994ကစပြီးတော့အစာရင်ယောဂပိုးကကန်ဆာဖြစ်နိုင်တဲ့ class 1 carcinogen လို့သတ်မှတ်လိုက်တာပေါ့နော် class 1 carcinogen မှာဘာတွေပါလဲဆိုရင်အဲကျွန်တော်တို့သိများတဲ့ B ပိုးတို့ C ပိုးတို့ဆေးလေးတောက်တာတို့ Epsto တို့ Alpha Toxin တို့အဲ့လိုဟာမျိုးပဲအစာရင်ယောဂပိုးကလည်းကင်ဆာဖြစ်စေနိုင်တဲ့ Class 1ထဲမှာသူကသတ်မှတ်ထားတာပေါ့အစာရင်ယောဂပိုးလေချိန်မှာကမ္ဘာမှာစပြီးသိရှိခဲ့အဲ့ဒီအရလည်းကျွန်တော်စိတ်ဝင်စားဖို့ကောင်းတယ်အစာရင်ယောဂပိုးကိုစပြီးတော့ရှာပြီးတော့တွေ့တဲ့ဆရာမြောက်ကဩစတြေးလျဒေါက်တာဝရန်နဲ့ဒေါက်တာမာရှေပေါ့နော်ဒေါက်တာဝရန်ဆိုတာကယောဂဗီဒဆရာဝန်ကြီးဒေါက်တာမာရှယ်ဆိုတော့အစာရင်ဦးလမ်းကြောင်းဆရာပေါ့သူတို့နှစ်ယောက်ပဲစပြီးတော့ယောဂကိုရှာဖွေစတွေ့တယ်1983မှာစပြီးတော့တွေ့တယ်အဲ့ဒီလိုတွေ့တဲ့အတွက်ပဲသူတို့တွေက2005ခုနှစ်မှာစိတ်ပညာနိုဘယ်ဆုကိုစပြီးတော့ရသွားတာပေါ့နော်ဒီပုံကတော့အဲ့ဒေါက်တာမာရှယ်နဲ့အဲ့ဘန်ကောက်မှာစီဝေးတခုသွားတုပ်လို့တွေ့တဲ့ခါကျတော့ကြိုက်ထားတာပေါ့နော်အဲ့တော့ဗမာပြည်ကလာတယ်ဆိုမှလည်းသူကအထင်မသေးရပါဘူးဆရာကမော်တော်မကြည့်ရဘူးသူကလေအချက်ကသူကခေါင်းတလုံးလောက်မြင်တာဟုတ်ကဲ့အဲ့ဒါကအစာရင်ယောဂပိုးကိုသူတို့အသားစားယူပြီးတဲ့ခါကျတော့ပိုးမွေးကြည့်တာပေါ့နော်အဲဘယ်လိုခေါ်လဲဆိုတော့အသားစားဆစ်တယ်လို့ခေါ်တာပေါ့အသားစားဆစ်တဲ့ခါကျတော့ဒီအစာရင်ထဲမှန်မြောင်းထည့်ပြီးတော့မှန်မြောင်းအောင်တစင်အသားစားသေးသေးလေးယူပြီးတော့အစာရင်ယောဂပိုးကိုဆစ်တာဆစ်တဲ့ခါကျတော့ပုံမှန်ဆိုလို့ရှိရင်သူကအဝါရောင်ပဲသူကဖြစ်ရမှာဟုတ်ကဲ့ပိုးရှိတယ်ဆိုလို့ရှိရင်သူကသူ့မှာယူရီးယားဆိုတဲ့အင်ဇိုင်းတစ်ခုပါတာပေါ့အဲ့ဒါနေပြီးတော့သူကကာလာချိန်သွားတာဒီဘက်ကပရိုတိုဒရိုင်းဆိုလို့ရှိရင်အနီအောင်ချိန်သွားတယ်ဒီဘက်မှာလည်းကလိုတက်ဆိုတာလေးကလည်းအနီအောင်ချိန်သွားတယ်ကလိုတက်ဆိုတာကြီးဒေါက်တာမာရှယ်ကနေစတွေ့တာပေါ့တွေ့လို့သူကသူမိုဘိုင်းလောက်ထားတာပရိုတိုဒရိုင်းကကြတော့နှစ်ခုလုံးကတော့ကောင်းပါတယ်ဒါပေမဲ့ပရိုတိုဒရိုင်းကကြတော့တနအီတွင်းမှာယောဂါကိုသူကသိနိုင်တယ်ကလိုတက်ဆိုတော့24နာရီပြည့်မှသိရတာအဲ့တော့ဒီမှာဆေးရုံလာပြလို့ရှိရင်လူနာတော်တော်များများလည်းပြင်ပြင်ကျင်တာပေါ့နော်နေရလာတယ်အခုပြပြင်ပြင်ကျင်တော့ပရိုတိုဒရိုင်းကိုသုံးပြတာများတယ်နှစ်ခုလုံးကတော့ကောင်းတယ်မြန်နာကကြတော့ပရိုတိုဒရိုင်းကတနအီတွင်းအဖြေသိရတယ်ကလိုတက်ဆိုတော့24နာရီပြည့်တော့မှအဖြေသိရတော့ဟုတ်ကဲ့ပါဆရာအဲဆိုအစာရင်ယောဂပိုးကဒီဘယ်လိုပုံစံနေနဲ့ကူးဆက်တတ်တယ်တည်ဆရာသူကတကယ်တကယ်စဖြစ်တဲ့ချိန်တုန်းကဆယ်ဝန်ဒီဘယ်ကူးမှန်းတိချမသိဘူးပေါ့နော် unknown လို့ပြောကြတာနောက်ပိုင်းတော့လေးလိုင်းနဲ့တွေ့ရတာမတန်ရှင်းတဲ့ရည်တွေကတော့တွေ့တယ်မတန်ရှင်းတဲ့အစားအသောက်တွေနောက်လူတွေရဲ့
ဒီသွားဂျိုးတွေပေါ့တန်တန်ပလတ်ဒီမှာအများကြီးသွားတွေ့တယ်။နောက်အန်လိုက်တဲ့အန်ဘတ်ဒီမှာအများကြီးသွားတွေ့တယ်။နောက်ကြောက်ဖို့ကောင်းတာလူရဲ့သတွေးထဲမှာလေဒီဘိုးကအများကြီးရှိတယ်။လူမစင်ထဲမှာလေဘိုးကအများကြီးရှိတယ်။အဲ့တော့အဲ့ဒီအန်တစ်ဆင့်ကူးတာပေါ့နော်။အဲ့တော့ဘလို့ပြောလဲဆို FKO ရဲ့ရုကကူးတယ်။ O ရဲ့ O ရဲ့ရုကကူးတော့ပါဇက်ကတစ်ဆင့်ကူးတယ်။ဒီမတန်ရှင်တဲ့အစားတောက်တွေပါဇက်ကပဲဝင်ပြီးအဲ့ဒါနေကူးတော့ဘလောက်တောင်ဖြစ်များလဲဆိုရင်သူတို့ဖွံ့ဖြိုးတဲ့နိုင်ငံတွေမှာတောင်မှ90ရာခိုင်နှုန်းလူကြီးရဲ့ကမ္ဘာလူကြီးရဲ့90ရာခိုင်နှုန်းပေါ့နော်။နောက်ဒီလိုဖွံ့ဖြိုးဈေးနိုင်ငံတွေဆိုရင်80ရာနဲ့90ရာခိုင်နှုန်းဒီပိုးကဖြစ်တယ်ဆိုပြီးဒီကောင်ကကြောက်ဖို့ကောင်းတာပေါ့နော်အဖြစ်များတယ်။အဲ့တော့ဆရာကြီးအစိုင်းယောဂပိုးကဘယ်လိုပုံစံနေနဲ့ကူးဥစားတယ်လဲဆရာကြီး။ဇာတော့လားဒါမို့ဒီရေရလားဘယ်လိုပုံစံပြောရလဲဆိုတော့ဒီချက်တော့ပြောပြပါ။သူကကူးတာကတော့ခုနကဟိုရေတို့မတန့်ရှင်းတဲ့ဟာဒီမှာတွေ့တဲ့ခါကျတော့လက်နဲ့နေထားတဲ့ဟာဒီပါဇက်ထဲကဝင်သွားတဲ့ဟာဒီတခုပါပဲသူကကူးတာပေါ့နော်အဓိကပဲကကူးမလဲဆိုရင်သူများလက်နဲ့နေထားတဲ့အစားအစာတွေပေါ့အဲနေတဲ့လူရဲ့လက်ကမတန့်ဘူးအဲ့ဒါဆိုကူးနိုင်တယ်ရင်နာတဲ့အစားအစာတွေကကူးနိုင်တယ်မတန့်ရှင်းတဲ့အစားအစာတွေနောက်တတ်တတ်ရဲ့မဟုတ်ပဲနဲ့လမ်းဘေးမှာဟိုဖုန်တလောင်းလောင်းနဲ့ရောင်းတာတတ်တတ်ရှင်းရှင်းရောင်းတဲ့အစားကတော့မကူးနိုင်ဘူးပေါ့နော်နောက်နိုးထဲမှာလည်းပါတော့အဲမတန့်တဲ့နိုးတွေကကူးနိုင်တယ်နောက်ရေစိုးတွေမှာပါတဲ့အတွက်မတန့်ရှင်းတဲ့ရေကနေကူးနိုင်တယ်အချင်းပေါက်တဲ့အစားအစာတွေကလည်းမတန့်ရှင်းတဲ့ပိုးတွေရှိတယ်။အဲ့ဒါတွေစားမိလို့ရှိရင်အဆိုင်ပိုးကကူးနိုင်တာ။ဟုတ်ကဲ့ပါဆရာကြီး။အဲ့တော့ဒီအဆိုင်ပိုးကကျွန်တော်တို့လူတိုင်းကိုကူးဆက်နိုင်တာ။ဒါမှမဟုတ်ဘလူးလူကြီးမှာပိုပြီးတော့ကူးဆက်နိုင်ချေပိုများလဲဆိုတော့ဒီချက်တော့ပြောပြပေးပါမယ်ဆရာ။တကယ်တော့လူတိုင်းကူးဆက်နိုင်တာပေါ့နော်။ပါဇက်ကနေစားတဲ့ခါကျတော့အဆိုင်ယောဂပိုးမကူးနိုင်တဲ့လူရဲ့လို့တော့မရှိဘူး။ကလေးလေးတွေမှာလည်းကူးနိုင်တယ်၊လူကြီးတွေမှာလည်းကူးနိုင်တယ်။ဒါပေမဲ့တချို့လူတွေကတော့ဟိုကလေးငယ်တွေဘလူးကူးလဲဆိုပြီးအစားကိုဝါးပြီးတော့ခွန်ညားတာပေါ့။အမေတွေကပါဇက်ထဲမှာဝါတယ်အမေမှာပိုးရှိတယ်ဆိုလို့ရှိရင်ဝါပြီးတော့ခွန်းနာနေလို့ကလေးငယ်ကိုကူးသွားနိုင်တယ်အဲ့ဒီအချင်းကိုတော့ပြင်ဖို့ကောင်းတာပေါ့သူကပါဇက်ကနေတစင်ကူးတာဆိုတော့ကူးဆက်ဖို့များတဲ့အုပ်စုတွေကတော့မိသားစုတစ်ယောက်တည်းမှာတယောက်ကပိုးရှိတယ်ဆိုရင်အဲ့ဒီအတူနေမိသားစုမှာပိုးရှိကူးနိုင်တယ်နောက်လူအများနဲ့စုပြီးနေရတဲ့နေရာတွေပေါ့နော်ဥပမာဘော်ဒါဆောင်နေအဲ့ကျောင်းတိုက်တွေတန်ငါတွေအများကြီးစုတဲ့နေရာတွေအဲ့လိုနေရာတွေကကူးနိုင်တယ်နောက်တကိုးရေးတန်ရှင်းမှုမရှိတဲ့လူတွေမှာလည်းဒီပိုးကကူးနိုင်တယ်အိမ်မှာမိသားစုဝင်2ယောက်တည်းပို့ပြီးတော့များတာပေါ့လေ5ယောက်ပမာတွေဆိုရင်တအိမ်မှာ5ယောက်10ယောက်လောက်နေကြတော့နော်အဲ့လိုဆိုကူးနိုင်တယ်ပတ်ဝန်းကျင်မတန်ရှင်းဘူးဆိုလည်းကူးနိုင်တယ်ပတ်ဝန်းကျင်ကမြစ်ပတ်တယ်တန်ရှင်းရင်မရှိဘူးဆိုတော့အဲ့လိုတွေကကူးဖို့များတယ်နောက်3နေရီကမတန်ဘူးပေါ့နော်တခါကျ3နေရီမှာမိန်လာတွေပါနေတယ်ရေပိုက်တွေမှာမတန်ရှင်းတဲ့ဟာဆိုလည်းကူးနိုင်တယ်နောက်တချို့အလုပ်တွေကကူးဆက်ဖို့ပို့ပြီးတော့များတယ်ဆိုပြင်ကျမ်းမာရေးဝန်ထမ်းတွေကကူးဆက်ဖို့များတယ်ဘာလို့ဆိုလူနာတွေနဲ့အမြဲတမ်းတွေ့နေရအဲ့ထဲမှာမှအကျမ်းမရဲ့ဝန်ထမ်းနဲ့မှမှအဆိုင်ဦးလန်းချောင်းဆရာဝန်တွေကပို့ပြီးတော့ကူးဖို့များတယ်။နောက်ဆိုလူနာတွေမှန်မြောင်းကြည့်တဲ့ခါကျတော့လူနာတွေရဲ့သတွေးတွေပါဇက်တွေတခါအမြဲတမ်းတွေ့နေရတော့နော်။နောက်အဲ့လိုပဲကူးနိုင်တဲ့ဟာတွေသွားဆရာဝန်တွေပေါ့။သူကပါဇက်ဟပြီးတော့လူနာတွေကိုအမြဲတမ်းကြိုက်တွေ့နေတယ်။အဲ့ဒီအုပ်စုတွေကတော့ကူးနိုင်ကြည့်သူများတဲ့ပို့များတာပေါ့။နောက်သွေးအုပ်စုတွေထဲမှာလည်းအိုသွေးအုပ်စုတွေကတူတူကြကြပဲသူများတဲ့ပို့ပြီးတော့ကူးနိုင်တယ်။တာမန်လူတွေကိုသူက 73.4 ရာခိုင်နှုန်းကပို့ကူးနိုင်တယ်။အဲထူးဆန်းတာတကူကတော့အရက်တောက်တဲ့လူတွေကအဆိုင်ယောဂပူတိတ်မကူအဲဒီမှာသူတို့လောက်ထားတာဝိုင်းတောက်တာမကူအဲဝီစကီတောက်တာလည်းမကူတော့အရက်ကူမျိုးစုံတောင်းရင်ပူမကူလို့တော့ပြောတယ်အဲတချို့ကတော့နောက်ပြီးတော့အဆိုင်ယောဂပူမကူအောင်လို့အရက်မြန်တောက်ကြည့်ရင်ကောင်းမလားပေါ့နော်အဲပညာရှင်တွေကတော့ဒါတွေးရှိချက်ပဲပေါ့နော်အဆိုင်ပူကာပဲပူအရက်ကူတော့ပူမတောက်သင့်ဘူးအရက်ကဲစိုးရိုးရတယ်အများကြီးရှိတယ်ပြည့်အရက်ကူတော့အဆိုင်ယောဂပူကာပဲပူတော့မတောက်သင့်ဘူးအရက်တောက်တဲ့လူတွေကတော့အဆိုင်ယောဂပူကသူတို့စံမဲ့နဲတာတော့တွေ့တယ်နော်အရေးကြောက်တဲ့လူတွေတော့တရင်ကောင်းပေါ့နော်ဟုတ်ကဲ့ပါဆရာအဲ့တော့အဆိုင်ယောဂဘိုးကကဘာမှာဘလောက်လူကြီးမှာဖြစ်နေလဲညမာမှာဘလောက်ဖြစ်နေလဲဆိုတာကိုဆရာကြီးတစ်ချက်တော့ရှင်းပြပေးပါဆရာကြီးဒီကဘာလုံးဖြစ်တာဒီဘိုးကလေအဲ့တော့ကဘာလူကြီးကတော့တန်ပေါင်း6000ကျော်လောက်ရှိပြီပေါ့နော်အဲ့ဒီထဲမှာမှ90ရာခိုင်နှုန်းဆိုတော့2015ခုနှစ်မှာလုပ်ထားတဲ့ကိန်းကနန်းနေရဆိုလို့ရှိရင်လူကြီးသိန်းပေါင်း4,000မှာအဆိုင်ပိုးရှိတာပေါ့နော်။နောက်ပိုးတွေဟာလည်းနည်းနည်းလေးกว่าတယ်။အဲဖွံ့ဖြိုးဆဲနိုင်ငံတွေ US တို့ UK တို့ဖွံ့ဖြိုးပြီးတဲ့နိုင်ငံတွေဆိုလို့ရှိရင်သူက34ရာခိုင်နှုန်းပဲရှိတယ်။ဖွံ့ဖြိုးဆဲနိုင်ငံတွေအာရှနိုင်ငံတွေမှာတော့သူကတွေ့တာ90လောက်ရှိတယ်။နောက်ထူးဆန်းတာအမျိုးသမီးတွေမှာပို့ပြီးတော့တွေ့တဲ့ဟာတွေရှိတယ်။အမျိုးသမီးနဲ့အမျိုးသားရှိကြီးတချို့တွေကတော့အမျိုးသမီးပို့တွေ့တယ်လို့ပြောတယ်။တချို့ကလည်းအမျိုးသားပို့တွေ့တယ်လို့ပြောတယ်။မျိုးသားတွေကအပြင်ပို့ထွက်ရတယ်မျိုးကအပြင်စားတော့တွေစားရတယ်ပေါ့နော်အခုခေတ်မှာတော့အမျိုးသမီးတွေလည်းအပြင်ထွက်လာတယ်စားတော့စားတော့တွေ့တဲ့နှုန်းကတော့တူတူလောက်ဖြစ်လာတော့ပေါ့မျိုးသားနဲ့မျိုးသမီးကအဲ့တော့ကလေးတွေမှာလည်းတွေ့တယ်ကလေးတွေမှာ32ရာခိုင်နှုန်းလောက်တွေ့တယ်နောက်နေရာဒေသလိုက်မူတည်ပြီးတော့တွေ့တဲ့နှုန်းတွေကွာသွားတယ်အာဖရိကဆိုလို့ရှိရင်
80ရာခိုင်နှုန်းလောက်ရှိတယ်ပါကစ္စတန်ဆိုလို့ရှိရင်80လောက်ရှိတယ်အိန္ဒိယဆိုရင်63ရာခိုင်နှုန်းလောက်ရှိတယ်အနောက်အာရှဆို89လောက်ရှိတယ်မြောက်အမေရိကဆို20အမေရိကတိုက်ဆို30နဲ့40လောက်သူဖြစ်နိုင်ကြီးရှိတာပေါ့နော်ပမာပြီးမှလည်းဖြစ်နိုင်တာလေလေ့လာထားတာလေအများကြီးပဲ2002ကစပြီး2023ထိလေ့လာထားတာပထမဆုံးကတော့အဲ့ဒီစေတုတည်တနာကညဉ့်ကြိုင်းမှုချုပ်ဗမာကဆရာဦးမျိုးခင်တို့စလေ့လာတာအဲ့တော့60နဲ့900ရာခိုင်နှုန်းနောက်ပိုင်းမှာဒေါက်တာဒိုမြင့်မြတ်ကြီးတို့လေ့လာတာ30ရာခိုင်နှုန်းဒေါက်တာဒိုကင်ဆန်းကြီးတို့လေ့လာတာ89ရာခိုင်နှုန်းဒေါက်တာစေမွန်မြတ်တို့လေ့လာတာ69ရာခိုင်နှုန်းဒေါက်တာအေးမင်းစုတို့လေ့လာတာ86 2015မှာပဲဂျပန်နဲ့ယူရီးယားအဖွဲ့တွေလာပြီးတော့ရန်ကုန်စည်းငင်းကြီးမှာဇော်နဲ့ပေါင်းလုပ်သွားတာဆိုရင်သူကပိုးတွေ့တဲ့နှုန်းက48ရာခိုင်နှုန်းနောက်ပမာခဒိုတနန်းကြီးတို့ဆရာတို့ဒိုနေနီတို့ ਨੇ ပကိုးကဘုန်းကြီးကျောင်းတို့မန္တလေးကဘုန်းကြီးကျောင်းတို့မှာသွားပြီးတော့လေ့လာထားတာ69ရာခိုင်နှုန်းရှိတယ်။မန္တလေးကဆရာဒေါက်တာကျော်စီသူတို့လေ့လာထားတာ39ရာခိုင်နှုန်း။နောက်သေတ္တကုသူနှစ်ကဒေါက်တာဝီဖြူအောင်တို့လေ့လာထားတာက60ရာခိုင်နှုန်း။နောက်မယ်ဒီဆင်ကဒေါက်တာနန်းဖြူစင်တိုးမြင့်တို့လေ့လာထားတာက33ရာခိုင်နှုန်း။နောက်ဒေါက်တာခွန်ကြီးညီက2020မှာလေ့လာထားတာက59ရာခိုင်နှုန်း။ခုနောက်ဆုံးတော့ဆရာနဲ့ဆရာတထူးတော်တို့လုပ်ထားတဲ့ research ရတော့လူကြီး2000ကျော်လောက်ကို2023မှာလေ့လာကြည့်တာဘယ်လောက်တွေ့ဆို 44.8% ပဲလို့ဆိုတော်တော်တော့များတာပေါ့နော်လူ10ယောက်မှာ4ယောက်ကနေ5ယောက်အထိဒီပိုးကရှိနေတာတော်တော်များတဲ့ယောဂဖြစ်များတဲ့ယောဂဆရာအစာယောဂကိုစတင်ခံစားလာတဲ့ခါကျရင်ဘယ်လိုယောဂလက္ခဏာတွေမျိုးခံစားရနိုင်လဲဆရာဒီပိုးကဝင်သွားတယ်ဆိုလို့ရှိရင်အများဖြင့်တော့လက္ခဏာမပြအောင်လက္ခဏာမပြဘဲနဲ့ asymptomatic ခေါ်တာအဲ့လိုပဲဖြစ်များတယ်ယောဂလက္ခဏာပြလို့လူတွေမှာကြတော့အစာရင်ရောင်တာပေါ့ရောင်တဲ့ခါကျတော့ဗိုက်အောင်နေဗိုက်နာတယ်ပြုတ်ကျင်အန်ကျင်နေအစာစားချင်သေးနေလာတယ်အစာမကြည့်ဘူးဗိုက်တင်းတာဖြစ်တယ်တကယ်တကယ်ကတော့ဒီပိုးကရှိနေမှသူမသိဘူးပေါ့နော်ယောဂလက္ခဏာပြမှသိတာရေရိုးလူကောင်းတွေမှာပိုးရှိပြီးယောဂလက္ခဏာမပြနိုင်အဲ့လူတွေကကြောက်ဖို့ကောင်းတယ်သူများကသူကတဆင်ကူးနိုင်တာပေါ့နော်အဲ့ဒီယောဂလက္ခဏာတွေကသူကအစာရင်မှာလည်းမျိုးစုံဖြစ်နိုင်တယ်သူနောက်ဆုံးဒီပိုးကအစာရင်ကင်ဆာတိဖြစ်နေတော့စောစောတည်ထားရင်တော့ပိုးကောင်းတာပေါ့နော်နောက်တစ်ခုကဒီပိုးကခန္ဓာကိုယ်ထဲဝင်သွားပြီသူ့လိုပြန်မထွက်တော့ဘူးသူကကုမှာပဲပျောက်သွားဆိုတော့ယောဂကစောစောတိဖို့လိုတယ်ယောဂကလက္ခဏာမပြောက်ဘူးမကုပဲနေရင်သူကခန္ဓာကိုယ်ထဲမှာသူကအမြဲတမ်းဒီလိုပဲနေနေမှာပေါ့နော်ဟုတ်ကဲ့ပါဆရာကြီးအဲ့တော့စိုင်းယောဂကိုခံစားရပြီဆိုရင်ဘယ်လိုယောဂကြီးဆက်ပြီးဖြစ်တတ်လာလဲဆရာကြီးဒီပိုးဝင်ပြီဆိုလို့ရှိရင်အများအပြားလက္ခဏာမပြောက်ဘူးဒီတိုင်းပဲငြိမ်နေတယ်လက္ခဏာကဘယ်တော့ပြမလဲဆိုရင်ယောဂဖြစ်ပြီဆိုစပြောက်ဒီပိုးဝင်တာအဖြစ်အများဆုံးကတော့အစာရင်အထွက်ဥသိင်းဥပိုင်းမှာအဖြစ်များတာပေါ့နော်ဥသိင်းဥပိုင်းအနာဂျူရီနဲ့အာစာဆိုတော့သူက90ရာခိုင်နှုန်းဖြစ်တယ်။နောက်အစာရင်အမေးပါရောက်တော့အဲ့ဒီဟာလည်း90ရာခိုင်နှုန်းဖြစ်နိုင်တယ်။နောက်အစာရင်အနာက80ရာခိုင်နှုန်းဖြစ်နိုင်တယ်။အစာမကြည့်တဲ့ယောဂပေါ့နန်အာစာဒစ်စပစီယာယောဂရှာလို့မရဘဲနဲ့အစာမကြည့်တဲ့လူလည်းအဲ့ဒါ30ရာခိုင်နှုန်းဖြစ်နိုင်တယ်။နောက်ဆုံးသူကအစာရင်ကင်ဆာလဲသူကပြောင်းနိုင်တာပေါ့နော်ဒါပေမဲ့ပြောင်းတဲ့နှုန်းကတော့နည်းပါတယ်။100ရာခိုင်နှုန်းကနေ900ရာခိုင်နှုန်းတော့ပဲရှိတယ်။ဒါပေမဲ့ကင်ဆာဖြစ်နိုင်တယ်ဆိုတော့သူလည်းကြောက်ရတဲ့အချိန်မှာပါတာပေါ့နော်ဒီအစာရင်ပိုးကအစာရင်အပြင်ကိုတခြားဗာယောဂကြီးရောဖြစ်နိုင်သေးပါလေဆရာခန္ဓာကိုယ်အတွက်ပုံမှန်ကတော့အစာရင်ယောဂပိုးကတော့အစာရင်ထဲမှာပဲနေတယ်အစာရင်ထဲမှာပဲယောဂဖြစ်တယ်အဲ့လိုပဲကုလိုက်နောက်ပိုင်းတော့သူကအဲ့လိုမဟုတ်တော့ဘူးဒီပြနေရာဒီမှာပါဒီပိုးကိုတွေ့တာတွေ့ပြီးတော့သူနဲ့ဆက်ဆက်တဲ့နေရာတွေအများကြီးတွေ့တာအထူးသဖြင့်အကြောင်းရင်းရှာမရဘဲနဲ့တန်တက်အားနေတဲ့လူနာတွေမှာဒီပိုးကိုကုလိုက်ရင်တန်တက်ကပြန်ကောင်းလာတယ်နော် mod lymphoma လို့ခေါ်တဲ့တန်ငံရေကြိတ်ကြီးတဲ့ကင်ဆာတစ်မျိုးအစာရင်ထဲမှာအဲ့ဒါဆိုလေပိုးကိုကုလိုက်လို့ရှိရင်ဒီကင်ဆာကပျောက်သွားတယ်။နောက် ITB လို့ခေါ်တဲ့သွေးမွှားဥနေတဲ့ယောဂအဲ့ယောဂတွေလည်းကုလိုက်ရင်ပျောက်သွားတယ်။ဒါတွေကတော့တစ်ကဘာလုံးမှာဒီယောဂတွေရှိလို့ရှိရင်အစာရင်ယောဂပိုးကိုရှာပါကုပါဆိုလုပ်ထားတာ။နောက်ကျန်တဲ့အဖြစ်များတဲ့ယောဂတွေက pernicious anemia လို့ခေါ်တဲ့သွေးရနဲ့ယောဂမှာလည်းရှိနိုင်တယ်။အင်မြင်ထားတဲ့ယောဂတွေအရေပြားရတဲ့ယောဂတွေအိပ်ပြားအခြေကွန်ထတာဆိုရီစစ်ဆိုတဲ့ဟာတွေနောက်သွေးကြောတွေမှာလည်းအာသရိုစကလီရိုစစ်တွေနှလုံးသွေးကြောချင်းတဲ့ယောဂတွေတချို့လီဖြတ်တဲ့ယောဂတွေစီးကြိုယောဂသမားတွေပန်းနာရင်ကျက်တွေမိုက်ဂရိန်းလို့ခေါ်တဲ့ဘောင်းနှချမ်းကိုက်တဲ့ယောဂတွေနောက်အယ်ဇိုင်းမာအတကြီးတဲ့လူတွေနောက်လူကြီးတွေသတိမေးတဲ့ဟာတွေမှာနောက်တချို့အလာဂျီတက်စီနာဆေးတဲ့လူတွေနောက်အသည်အစီဖုံးတဲ့ယောဂတွေတဲကြီးနဲ့တဲကြီးလမ်းကြောင်းမှာကြောက်တဲ့ယောဂတွေရူမတွိုက်အာသရိုက်တစ်လို့ခေါ်တဲ့အဆေးအောင်ယောဂတွေဝက်ချံနောက်တဲကြီးအဲ့ယောဂအမျိုးမျိုးနောက်ကိုဝင်ဆောင်ဒီမှာလေဒီပိုးကရှိလို့ရှိရင်ကိုဝင်စိတ်တက်တယ်ပြီးအကလင်းစီရဆိုဖြစ်နိုင်တယ်ငွေကင်းစာကလေးတွေပေါင်းမဖြစ်တာဖြစ်နိုင်တယ်နောက်ခြေထိတ်လက်ထိတ်ကိုသွေးမရောက်တဲ့ renal ဆိုတဲ့ယောဂနဲ့ဆက်ဆက်မှုရှိနိုင်တယ်ဥမာကြီးအသဘိုးဥမာကြီးကင်ဆာနောက်ပါစပ်မှာအက်တက်အာစာတွေဖြစ်တာရည်စည်းကမ်းမျိုးဖြစ်တာရက်ခွန်ရောင်တာနောက်နားပြည်ယူတာ
ညာအရေးပြားမှာဖြစ်တဲ့ psoriasis vesicular လို့ခေါ်တဲ့နှင်းယောဂမျိုးလေးတွေလည်းဖြစ်နိုင်တယ်နောက်တစ်ခါအဆိုင်ယောဂပိုးမှန်မြောင်းနဲ့ကြည့်လိုက်တဲ့အခါကျတော့ရိုးရိုးအဆိုင်ဆိုလို့ရှိရင်သူကရှင်းနေတာပေါ့နော်ဒါဒီဘက်မှာပုံလေးနဲ့မြင်ရတာဘာမှအနီကွက်တွေပါလို့ရှိအဆိုင်ယောဂပိုးဝင်နေတာဆိုလို့ရှိရင်တော့အဆိုင်ကအနီကွက်တွေထလာမယ်အကွက်တွေဖြစ်လာမယ်ရောင်လာမယ်ပေါ့နော်နောက်တိတ်ဆိုလို့ရှိရင်အနာလည်းဖြစ်တာပေါ့အဆိုင်မှာလည်းအနာဖြစ်တယ်ဥသိမ်မှာလည်းအနာဖြစ်တယ်ဥသိမ်မှာအနာဖြစ်လို့ရှိရင်တော့တော့နောက်ပိုင်းကျရင်ကျင်းသွားနေတော့အချို့လူတွေကအန်တယ်ဆိုတော့အဲ့ဒါကတော့မှန်မြောင်းနဲ့ကြည့်လို့ရှိရင်သိနိုင်တယ်တချို့လူနာလည်းဟိုဟာနဲ့တက်မှန်နဲ့ရိုက်ပြီးတော့လေဘီရီယန်နဲ့သိတယ်ဒါပေမဲ့ဘီရီယန်ကနောက်ပိုင်းကတိတ်အသုံးမဝင်တော့ဘူးပေါ့နော်သုံးတဲ့နေရာမှာလည်းအသုံးတည့်တာရှိတယ်ဒီအဆိုင်ယောဂန်နဲ့အဆိုင်ပိုးတက်တော့ဘီရီယန်တက်မှန်ရိုက်တာတိတ်အသုံးမတည့်တော့ဘူးမှန်မြောင်းနဲ့ပဲကြည့်ကြတယ်ဘာလို့မှန်မြောင်းနဲ့ကြည့်လဲဆိုမှန်မြောင်းနဲ့ကြည့်ခြင်းအဖြစ်ဘာယောဂလေးဆိုတာဒီချာပြောနိုင်တယ်နံပါတ်1နံပါတ်2ကပိုးရှိမရှိကိုရှာပြီးနိုင်တယ်။နောက်သွေးတွေပါထွက်နေလို့ရှိရင်လည်းသူကသွေးကိုတိတ်အောင်လုပ်နိုင်တယ်။နောက်တစ်ခါအသားအစာယူပေးနိုင်တယ်။ယောဂဆိုးလားမဆိုးဘူးလားဆိုတော့ပြောနိုင်တယ်။ဆိုတော့မှန်မြောင်းကြည့်တဲ့ဟာကဒီအစာရင်တက်မှန်ရိုက်တာလေးကိုအများကြီးကောင်းမွန်တဲ့အတွက်နောက်ပိုင်းတော့ယောဂရှာတယ်ဆိုရင်တော့မှန်မြောင်းနဲ့ပဲရှာကြတယ်။တက်မှန်ရိုက်တာကတော့ဒီမှန်မြောင်းမရှိတဲ့နေရာတို့နေစုံနေပြားတွေမှာရိုက်ကြသေးတယ်။တချို့ယောဂကတော့တက်မှန်ဘေးပြန်တက်မှန်အခုတည်းကတော့သုံးနေကြလို့မယ်ပေါ့နော်။နောက်သူကကင်ဆာလည်းဖြစ်နေတာပေါ့နော်ဒီဘက်ပုံလေးမှာသူကင်ဆာဖြစ်တယ်နောက်တစ်ခုကတော့ဒီအဆိုင်ပေါက်တာတွေပဲသူဖြစ်တယ်အဆိုင်သွေးကြောပေါက်တာတွေသူဖြစ်နေတယ်ဒီပိုးကြောင့်လေဟုတ်ကဲ့ပါဆရာကြီးအဆိုင်ပိုးကလူတွေမှာပဲဖြစ်တာလားဆရာကြီးဒါမှမဟုတ်တခြားဘယ်တိရစ္ဆာန်တွေမှာဖြစ်ပွားလိမ့်ရှိတယ်ဆိုတော့ဆရာကြီးတခြားလောက်ပြောပြပေးပါအောင်ဆရာကြီးအရင်တော့ကတော့ဒီပိုးကလူတွေမှာပဲနေတယ်လူမှာပဲဖြစ်တယ်အဆိုင်မှာပဲဖြစ်တယ်လို့ထင်တာနောက်ပိုင်းကတော့အဆိုင်တွေမကဘူးကျန်တဲ့ယောဂတွေမှာလည်းတွေ့တာခုနပြောတဲ့စီဂျူတို့ဝီဒူလို့အကုန်စိတ်တက်တာဒါပေမဲ့အဲ့ဒီယောဂတွေထဲမှာတန်တက်အားနေတဲ့ယောဂရယ်သွေးမှောက်အားနေတဲ့ယောဂရယ်မော့လင်ဖိုမာတော့ကျင်းတည်တယ်ဒီဟာတွေကအစာရင်ယောဂပိုးနဲ့ဆက်ဆက်နေတာအစာရင်ယောဂပိုးကုဝင်ကောင်းသွားမယ်ကျန်တဲ့ယောဂတွေကတော့ဆက်ဆက်မှုရှိတယ်လို့သူတို့ယူဆကြတာပေါ့နော်အဲ့လိုယူဆပြီးတော့အဲ့ယောဂတွေကိုအစာရင်ပိုးကုတိုင်းတချို့လူတွေမှာစီးကျုပ်ဆိုလည်းငြိမ်သွားတယ်သွေးတို့လည်းပိုးငြိမ်သွားတယ်ယောဂတွေတက်တာလာတော့သူတို့ကအဲ့ဒါအတွက်ကုသင့်တယ်လို့ပြောတာပေါ့နော်ဒါပေမဲ့ guideline တွေမှာတော့ဒါတွေ့ရင်ကုအောင်မယ်လို့တော့ဘယ်သူမှတော့မပြောသေးဘူးဒီယောဂတွေနဲ့ဆက်ဆက်မှုရှိတယ်လို့ပြောတာနောက်ထူးထူးဆန်းဆန်းလူမာတွေမဟုတ်ဘဲနဲ့တိရစ္ဆာန်တွေလည်းသွားတွေ့တယ်တိရစ္ဆာန်တွေကအတွေ့များတော့အိမ်မှာမွေးတဲ့ကြောင်တွေပေါ့ကြောင်တွေမှာတော့တွေ့တယ်28ရာခိုင်နှုန်းတော့တွေ့တယ်နောက်တိရစ္ဆာန်တွေချစ်ကြတာခွေးတွေလည်းမွေးကြတော့ခွေးမှာလည်း24ရာခိုင်နှုန်းတွေ့တယ်ကြွဲမှာလည်းတွေ့တယ်12ရာခိုင်နှုန်းတိုးမှာလည်းတွေ့တာပေါ့နော်10ရာခိုင်နှုန်းတွေ့တယ်နောက်နွားတွေမှာလည်းတွေ့တယ်သူက5ရာခိုင်နှုန်းလောက်ပဲသွားရှိတာပေါ့နော်ဒါမှမဟုတ်ဒီအဆိုင်ယောဂပိုးကိုသူတို့ကနောက်ပိုင်းကျဘယ်လိုခေါ်လာလဲဆိုလို့ရှိရင်အတန်တိတ်လူသက်သမားလို့တောင်ခေါ်တာ silent killer လို့ခေါ်တယ်အဲတချို့ကလည်းသက်သာချင်းအဆိုင်ယောဂပိုးကိုပညာပီးဆိုင်ရေးရေးတော့သူတို့ကရေးပေးတယ်ဆိုလို့ချင်းဆိုင်ရေးဆရာတိတ်ပံမှုတင်ရရေးပေးတယ်ရေးတာသူကအဲ့အချိန်မှာအဆိုင်ယောဂပိုးကိုသူကဘယ်လိုဘာသာပြန်လဲလဲဆိုအာကအဆိုင်ယောဂပိုးလို့ဘာသာပြန်လိုက်တယ်ဘုန်းကြီးတို့ကအဲ့ဒါကိုအာကဆိုတာဖတ်ပြောသူကတခါစိတ်ကန်းလာပြတော့ဒါကြီးရဲ့အာဖဂန်နစ္စတန်ယောဂပူကြောင့်ဘုန်းကြီးကိုရှင်းပြပါဦး။ဒါရှင်းပြအာဖဂန်နစ္စတန်မဟုတ်ဘူး။အာဂါယောဂပူ။ကြာကြီးဆရာသိပ္ပံမှုတင်ပါတာပြန်ထားတာပေါ့နော်။ဒီလိုလိုတော့အခုတော့နောက်ပိုင်းတော့အဆိုင်ယောဂပူဒါမှမဟုတ် H value ယောဂပူလို့ပေါ့။တချို့လဲ H value ကိုဟယ်လီကော်ပတာပိုင်လို့လို့ခေါ်တာပေါ့။အဲ့ဒါမှခေါ်တဲ့တော့ဟယ်လီကော်ပတာပူဆိုပြီးခေါ်တဲ့လူတွေလည်းရှိတော့ဒီပူနဲ့ပတ်သက်လို့ရတယ်အမျိုးစုံဘဝဖြစ်တာပေါ့နော်။ကြုံပူးတာတွေပေါ့နော်။ဟုတ်ကဲ့ပါဆရာကြီး။အဲ့ဆိုရင်အဆိုင်ယောဂပူကအခုဆရာကြီးရှင်းပြတော့တော်တော်လေးတည်ပါပြီဆိုတော့ဘလိုလိုရင်မှာပိုးရှိမရှိစစ်ဆေးတင်လဲဆိုတော့ဆရာကြီးတစ်ချက်လောက်ဆွေးနွေးပေးပါဦးဆရာကြီးတချို့ကလည်းပြောတာပေါ့နော်ဒီလောက်တောင်မှအဖြစ်များရင်လူတွေအားလုံးကိုစစ်လိုက်ရင်မကောင်းတာပေါ့စစ်ပြီးကုလိုက်လို့ရှိရင်မှန်တော့အဲ့လိုစစ်နိုင်ရင်ကောင်းတာပေါ့နော်တိုးတက်တဲ့နိုင်ငံတွေမှာတော့သူကကင်ဆာအဆိုင်ကင်ဆာကာကွယ်ဖို့ဆိုပြီးအဆိုင်ယောဂပိုးသူတို့ရှိမှာ mass screening ခေါ်တာပေါ့လူတို့အဆိုင်ယောဂပိုးစစ်ပြီးတော့သူတို့စောစောရှာတယ်ရုပ်ကုတယ်အဲ့လိုကုလို့ရှိရင်အဆိုင်ကင်ဆာကိုကာကွယ်နိုင်တယ်ပေါ့အဲ့တော့အဲ့ဒါကိုဘယ်နိုင်ငံမှာကျင့်သုံးနေဆိုဂျပန်တို့ထိုင်ဝမ်တို့ကနေဒါတို့ကတော့စကျင့်သုံးနေတယ်။ကျန်တဲ့နိုင်ငံတော်များတော့မကျင့်သုံးနိုင်သေးဘူး။ဘာလို့ဆိုတော့ဈေးစကားကြီးများတာပေါ့နော်။အဲ့တော့ဆရာဝန်တွေအနေနဲ့သိတင်တာဘယ်လိုလိုကရှိရင်သူကကုသင်စစ်တင်တယ်လေဆိုသူကလူတယောက်ကအစာမကြည့်ဘူးခဏခဏဖြစ်တယ်ဆိုအဲ့လူကစစ်တင်တယ်။အစာရင်အနာဖြစ်တယ်ဥသိမ်အနာဖြစ်တယ်ဆိုစစ်တင်တယ်။နောက်ရေရှည်အစာရင်အဆစ်ထိန်းစည်းတွေတောက်မယ်ဆိုရင်အဲ့လူက PPI တို့ခုနオミプラゾーတို့ကရေရှည်တောက်မယ်ဆိုရင်ဒီပိုးကိုစစ်တင်တယ်ဒီပိုးကိုမစစ်ဘဲနဲ့အဆိုင်စည်းတွေရေရှည်တောက်နေမယ်ဆိုလို့ရှိရင်အဆိုင်ကပါကောင်းတယ်ပါသွားပြီးပုံပြက်သွားတယ်ပုံပြက်ပြီးတော့အဆိုင်မှာဆိုးကျိုးတွေအများကြီးရှိတယ်အဆိုင်စည်းကိုရေရှည်တောက်တဲ့လူနာတွေပေါ့ဥပမာသွေးကြေးစည်း aspirin တို့ကတော့တောက်မလို့အဆိုင်စည်းနဲ့တွဲတောက်အောင်ပဲရေရှည်တောက်အောင်ပဲဆိုတဲ့လူမျိုးတွေနောက်အဆိုင်အချင်းပြန်လို့ဒီအဆိုင်ယောဂပိုးကို6လတစ်နှစ်တောက်အောင်ဆိုတဲ့လူတွေအဲ့လိုလူတွေကစစ်တင်တယ်
အသွေးကြေးစည်းတောက်မဲ့လူတွေရတယ်ကျူပြီးတော့စစ်တင်တယ်ဒီလိုဆိုရင်သွေးကြေးစည်းနဲ့အဆိုင်ပူးနဲ့တွေ့လိုက်လို့ရှိရင်အဆိုင်မှာအနာဖြစ်မယ်သွေးထွက်မယ်အဆိုင်ကင်ဆာလို့တန်တရားရှိတယ်လူတွေကစစ်တင်တယ်အဲမျိုးရိုးမှာအဆိုင်ကင်ဆာဖြစ်တိုင်းအဲ့ဒါလည်းစစ်တင်တယ်နောက်အဆိုင်ကင်ဆာရဲ့သွေးမျိုးမိသားစုတွေစစ်တင်တယ်နောက်ခုနတန်တက်အားနိုင်တဲ့လူတွေလည်းစစ်တင်တယ်သွေးမွားဟိုနည်းတဲ့လူတွေမှာဒီဟာကိုစစ်တင်တာပေါ့နော်ဟုတ်ကဲ့ပါဆရာကြီးအဲ့တော့စစ်တဲ့အခါမှာရောဆရာကြီးဘလိုနီးလန်းတွေတုံးပြီးရောစစ်ဆေးရရှိမှာလဲစစ်တာတော့သူမျိုးစုံစစ်လို့ရတာပေါ့နော်ဆရာဝန်တွေကတော့ဘလိုခေါ်လဲဆို invasive တဲ့ဆင် non invasive ပေါ့နော် invasive ဆိုတော့ဒီကိရိယာတွေပါနဲ့လူနာအထဲဝင်ပြီးတော့ non invasive ဆိုတော့လူနာရဲ့အထဲကိုဝင်မယ်နဲ့အပြင်အရှာတာပေါ့အဲ့တော့အစာရင်မှန်မြောင်းကြည့်လို့အသားစားယူအသားစားယူပြီးတော့ခုနကprototrine နဲ့ glue test နဲ့စစ်လို့ရတယ်အဲ့ဒီ tissue ကို histology နဲ့စစ်လို့ရတယ်အဲ့ဒီ tissue ကိုပိုးမွေးလို့ရတယ်နောက်တစ်ခုကတော့ဘူပေါင်းမှုတ်တယ်လို့လေမှုတ်တယ်လို့ခေါ်တယ်အဲ့ဒါနဲ့စစ်လို့ရတယ်နောက်လူရဲ့ဝင်းမှာရှိတဲ့ဟာကိုလည်းစစ်လို့ရတယ်အဲ့စစ်တဲ့နေရာကတခုသတိထားဖို့ကဝင်းကိုစစ်တဲ့ခါကျတော့အလွယ်တကူပေါ့ rapid test နဲ့စစ်တာလည်းမမှန်နိုင်ဘူးဟိုတခွဲကန်းကောင်းကောင်းမှာ immunochemical test နဲ့စစ်မှာပြီးတော့မှန်နိုင်တာပေါ့နော်တချို့ကလာပြရတယ်ဝင်းမှာအပိုးမတွေ့ဘူးစစ်ထားတာကဒီ online မှာအလွယ်တကူဝယ်လို့ရတဲ့ test လေးတွေပေါ့တိရုပ်ကလာတဲ့ဟာလေးတွေ3000ကနေပြီးတော့6000လောက်ပေးရတယ်အဲ့တက်စီက reliable မဖြစ်ဘူး quality လည်းမကောင်းဘူးတကယ်တကယ်တော့ဆေးရုံစီကန်းတိုင်းမှာလည်းတရားမစစ်နိုင်သေးဘူးအဲ့တော့တက်ခွဲကန်းကောင်းကောင်းနာမည်လည်းရှိတယ်တက်ဆိုလည်းကြည့်လိုက်ပေါ့နော်အထက်မှာတရားရေးထားတယ် immunochemical test နဲ့စစ်ပါတယ်ဆိုတော့အားဆိုတော့ဝင်းဖြေကမှန်နိုင်တယ်နောက်တစ်ခုကသွေးကိုစစ်လို့ရှိရင်လည်းဒီအဆိုင်ယောဂပိုးရှိမှရှိသိနိုင်တာပေါ့နော် serology test ဆိုခေါ်တယ်အဲ့တက်စာတစ်ခုအဆင်မပြေတာကဥပမာဆရာစစ်လိုက်တယ်test မှာ positive ထွက်တယ်ပေါ့နော်အဲ့ဒီ positive ကအခုလောလောဆယ်ဆရာအဆိုင်ထဲမှာဒီပိုးရှိနေတာလားလွန်ခဲ့တဲ့3မိနစ်10မိနစ်ကဖြစ်နေတာလားသူမသိနိုင်ဘူးဆိုတော့အဲ့ဒီတွေးစစ်တဲ့ဟာကကြတော့ပိုးဝင်ခဲ့ဘူးလို့သူပြောလို့ရတယ်လက်ရှိမှာရှိနေတာမရှိနေတာသူပြောလို့မရအောင်နောက်တစ်ခုကတော့ပိုးကိုကာချာလုပ်ပြီးတော့ဒီဟာကိုသိနိုင်တာပေါ့နော်ဒီဟာကတော့အများကြီးဘူပေါင်းမှုတယ်ခေါ်တာပေါ့ video edit ပါတယ်စီးတောင်းလေးကိုတောက်လိုက်တောက်လိုက်ပြီးလို့ရှိရင်ခဏနေနိုင်ဝဲလောက်နေလို့ရှိရင်ဆိုင်ထဲကလေကိုဒီအိတ်ထဲမှုတ်ထည့်ပြီးတချို့ကလည်းအဲ့ဒါကိုလွယ်လွယ်ကူအာငွေ့နဲ့စစ်တယ်လို့ပြောတယ်အာငွေ့နဲ့စစ်တာမမှန်ဘူးအာငွေ့နဲ့စစ်လို့မရအောင်ဒီပါဇက်ထဲကလေကပိုးမသေးကြအောင်အဆိုင်ထဲကလေကိုပါမှဆိုလေမှုတ်ပြီးတော့ဒီချာဒီအိတ်ကိုလေဖောင်းအောင်ဒီချာထည့်ပြီးတော့မှဟိုဖြစ်မယ်အဲ့ဒါပြီးတဲ့အခါကျတော့ဆက်ထဲမှာထည့်လိုက်လို့ရှိရင်2မိနစ်3မိနစ်လောက်ဆိုထွက်လာတယ်အဲ့ဒီဆက်ကလည်းနှမျိုးရှိတာပေါ့နော် C13 နဲ့ C14 ဆိုတာရှိတယ် C14 ဆိုတာကတော့လူတိုင်းမှာမတုံးနေဘူးသူကဗီဒီယိုအက်ဒစ်နည်းနည်းလေးပုံဖြစ်တယ်အထူးသဖြင့်ကိုဝင်ဆောင်ဒီကလေးငယ်ဆိုရင် C14 တက်စာတိတ်မကောင်း C13 တက်စာပို့ပြီးတော့စိတ်ချရတာဆိုနိုင်ငံတကာမှာတော့ C13 ဆိုတဲ့တက်ဆိုပဲသုံးတယ်အဲပမာပြည်မှာတော့တချို့ဓာတ်ခွဲကန်းတွေက C14 ကိုသုံးတယ်တချို့ဓာတ်ခွဲကန်းက C13 ကိုသုံးတယ်တော့ဆရာဝန်တယောက်အနေနဲ့ကတော့ကိုပို့မဲ့ဓာတ်ခွဲကန်းမှာဘယ်ဆက်ကိုသုံးလဲနည်းနည်းလေးသိထားဖို့လိုတယ်ဘာလို့ဆိုကိုဝင်ဆောင်နဲ့ကလေးတွေကိုဂျုံနဲ့ဆက်လိုက်ဆက်လိုက်မယ်ဆိုရင်သူမှဗီဒီယိုအက်ဒစ်ဟာဒီနည်းနည်းသွားထိနိုင်တာပေါ့နော်သွေးဖောက်ပြီးတော့စစ်တဲ့ဟာကတော့သူက positive တော့ပြနိုင်တယ်ဒါပေမဲ့ဘယ်တော့မှရှိမှမသိတဲ့ခါကျတော့အဲ့ဒီဟာတော့တိတ်မတုံးကြအောင်ပေါ့လေသွေးဖောက်ပြီးတော့စစ်တဲ့ဟာကိုတော့ဟုတ်ကဲ့ပါဆရာကြီးအဲ့တော့အစာရင်ယောဂကိုစစ်ဆေးပြီးရခါကျရင်ကျွန်တော်တို့ဘလို့ပျောက်ကင်းအောင်ကုသရမလဲဆိုတော့ဆရာကြီးတစ်ချက်လောက်ပြောပြပေးပါဦးအဲ့ဒီဟာတော့တော်တော်လေးအရေးကြီးတယ်အစာရင်ယောဂပိုးတွေ့ပြီဆိုလို့ရှိရင်သူကပျောက်ကင်းအောင်ကုမှာပဲကောင်းမှာပေါ့နော်အဲ့တော့ကျွမ်းကျင်တဲ့ဆရာဝန်တွေနဲ့ပြပေါ့နော်ဆရာဝန်တော်တော်များများကုနိုင်ပါလေအခုဒီမိသားစုဆရာဝန်တွေပေါ့ family physician တွေ physician တွေစာရင်းတွေအကုန်လုံးလည်းဒီစာဖတ်ကြတယ်ဆိုတော့အစာရင်ဖို့ဒီချကုနေမှာတော့ကျွမ်းကျင်တဲ့ဆရာဝန်နဲ့တိုင်ပင်တိုင်ပင်ပြီးတော့သူညွှန်ကြားတဲ့အတိုင်းဆေးဦးတောက်မယ်ဆိုရင်80ရာနဲ့90ရာခန့်တော့ပေါ့တခါလေ95ရာခန့်တော့ဒီပြောင်းနိုင်တယ်ရေးကြည့်တာကတော့ဆေးတောက်ပြီးရင်ပိုးကုန်မကုန်ကိုပြန်စစ်ရအောင်ပြန်စစ်တဲ့အခါမှာလေမှုတ်စစ်တာဘူပေါင်းမှုတ်တာကောင်းတယ်ဝင်းစစ်တာကောင်းတယ်သွေးနဲ့စစ်တာစိတ်မချအောင်အဲ့ဒါလည်းဘယ်တော့မှပြန်လို့ရမှာဆေးတောက်ပြီးတော့တလခွဲကြာမှပြန်ပြီးတော့စစ်တာပိုကောင်းတာပေါ့နော်အဲ့တော့ပျောက်ကင်းနိုင်တဲ့အနေအထားကတော့တက်ချွန်းနားလဲတဲ့ဆရာဝန်ကြီးရဲ့ညွှန်ကြားချက်နဲ့တောက်မယ်ဆိုရင်တော့ပျောက်တဲ့နှုံအောင်ပုံများတယ်အဲမိမိသဘောနဲ့တောင်းမှုတဲ့စေးဆိုင်ကညွှန်ကြားတဲ့အတိုင်းတောက်တာတော့ဘလို့မှမကောင်းဘလို့မှမမှန်နိုင်ဘူးနော်နောက်ပူဆိုးတာဒီအဆိုင်ယောဂပူကစေးရင်အရင်ဆိုးလာတယ်ကိုသက်စေးတွေပေါ့အထူးသဖြင့်ကိုဗစ်ကာလမှာပူဆိုးလာတယ်ကိုဗစ်ကာလမှာဆရာတို့ကိုသက်စေးတွေအရင်တုံးကြတာပေါ့လေနောက်လူနာတွေကလည်းကိုသဘောနဲ့ကိုတောက်ကြတယ်ဆရာဝန်ကြီးကလည်းအများကြီးပြီးတော့စီးရီအရင်ရင်ကုန်တယ်တော့ပုသက်သေးရင်လည်းပြဿနာအခုကိုဗစ်နောက်ပိုင်းမှာပိုဆိုးလာတယ်အရင်တော့အဆိုင်ကိုကုလိုက်ရင်တော်တော်များပျောက်တယ်အခုတချို့ဆိုလို့ရှိရင်10ရောက်မှာအခုနောက်ပိုင်းသတိထားမိတာ6ရောက်9ရောက်လောက်ပဲဆရာတော့ပျောက်တာတွေ့တော့တယ်အဲ့တော့စီးရင်မှာသွားရင်ကုကိုကတ်တယ်အဲ့တော့အလွယ်တူဝယ်လို့ရတဲ့စီးရီဆက်စီးရီဆိုင်ရမျောနာတွေကတော့မတော့တင်ဘူးနော်ဘာလို့လဲဆိုတော့အဆိုင်ပိုးကလည်းသူက
ကျန်တဲ့ပိုးတွေမနေနိုင်တဲ့အဆိုင်တွေမှာသူကနေတာပေါ့နော်ကျန်တဲ့ပိုးတွေကမနေနိုင်ဘူး acid ရှိတာပေါ့အဆိုင်ကဘယ်တော့ acid များလဲဆိုစားလိုက်တဲ့အမဲသားတို့အရွတ်တို့အရိုးတို့ကဆိုသူကအစာကိုချိနိုင်တာပေါ့ဒီပိုးတို့ကတော့မနေနိုင်ဘူးနောက်တစ်ခါအဆိုင်ကတစ်ချေလုံးလှုပ် peristalsis ရှိတယ်လှုပ်တော့ပိုးတွေမနေနိုင်ဘူးနောက်အဆိုင်ထဲမှာ mucus တွေရှိတာပေါ့အဲ mucus တွေကလည်းပိုးတွေမှုအောင်တားရတာဒီအဆိုင်ယောဂပိုးကတော့သူကအဆိုင်ထဲမှာနေကိုနေနိုင်တယ်သူ့မှာအဲ့လို flagellary တွေရှိတယ်ပုံလေးမှာကြည့်ရင်နှာခမ်းမွေးတို့ဟာမျိုးလေးတယ်အဲ့ flagellary နဲ့အဆိုင်ရဲ့အထဲမှာတွေ့ကပ်နေတယ်နောက်တစ်ခါကြာလို့ရှိရင်သူက urease ဆိုတဲ့ enzyme ကိုထုတ်တယ်ထုတ်ပြီးတော့အဆိုင် acid ကိုသူကခံနိုင်အောင်နေတယ်ဆိုတော့သူကနှီးမျိုးစုံနဲ့ခံနိုင်အောင်နေတယ်နောက်ပိုင်းကျတော့ဘယ်လိုဖြစ်လာလဲဆိုတော့နေရင်းနေနေသူကပိုးကနေပြီးတော့အလုံးခဲလို့ဖြစ်လာတယ်ဥပမာရေမြောင်းထဲမှာရေစီးနေတာနေကြာတဲ့ခါကျတော့ဖြည်းဖြည်းဆုလိုက်အမှိုက်တွေများလာဆို bioflame လိုမျိုးဖြစ်လာတယ်အဲ့မှမဟုတ်ဒီဟာကိုကိုယ်ကအရန်ခက်လာတယ်ဆေးရလည်းအဲ့နေရာကိုမဝင်နိုင်ဘူးပေါ့ဆေးကbioflin လိုမျိုးအုပ်ထားတဲ့ခါကျတော့ antibiotic ကသူ့ကိုမထိုးဖောက်နိုင်ဟုတ်ကဲ့ပါဆရာကြီးအဲဆိုရင်ကျွန်တော်တို့ဒီအစာရင်ပိုးကိုကုသလိုက်တဲ့အခါမှာဘယ်လိုအကျိုးကျေးဇူးတွေရရှိမလဲဆိုတော့ဆရာကြီးတစ်ချက်လောက်ပြောပြပေးပါအောင်ဆရာကြီးဆိုင်ရောဘယ်ယောဂဖြစ်ပေါ့နော်ကုလိုက်လို့ရှိရင်တော့ယောဂပျောက်သွားရင်အကျိုးကျေးဇူးတွေအများကြီးရတာအစာယောဂပိုးက B ပိုး C ပိုး HIV ပိုးတို့တဲ့ဆရာလို့ရှိတော့ပိုးတွေကုတွေလေကုရတာလည်းရင့်မြန်နဲ့ပျောက်နိုင်တော့အဲ့တော့သူ့ကိုကုလိုက်လို့ရှိရင်အစာရင်ရဲ့နောက်ဆက်တဲ့ပြဿနာဖြစ်တဲ့ဥဒိအနာတို့အစာရောင်နာတို့အစာမကြည်တဲ့ယောဂါတို့အဲ့ဒါတွေပျောက်သွားတာပေါ့နော်နောက်တစ်ခါကျတော့ဒီအစာရင်ကင်ဆာဖြစ်တဲ့နှုတ်တွေသူကကာကွယ်ပေးနိုင်တယ်ဥပမာအစာရင်ယောဂါပိုးကိုကုလိုက်တယ်ဆိုလို့ရှိရင်အစာရင်ကင်ဆာဖြစ်တဲ့နှုတ်43ရာခိုင်နှုန်းတိချပေးနိုင်တယ်ဆိုလူတစ်ယောက်ကကင်ဆာအဲ့လောက်ကာကွယ်နိုင်တယ်ဆိုလို့ရှိရင်ကောင်းတာပေါ့နော်နောက်တစ်ခါသူ့မိသားစုတွေသူမကူတော့ဘူးသူ့တငယ်ချင်းဆွေမျိုးတွေမကူတော့ဘူးဆိုအဲ့ဒီအကျိုးကြီးကြီးပြီးတော့သူကရမှာပေါ့နော်ဟုတ်ကဲ့ပါဆရာကြီးအဲ့တော့ကျွန်တော်တို့ဒီဆိုင်ကိုကုမယ်ဆိုရင်ဘလိုနည်းနဲ့အနေနဲ့ကုသလို့ရနိုင်မှာဆိုတော့ဆရာကြီးတစ်ချက်လောက်ရှင်းပြပေးပါဦးဆရာကြီးသူကုတာတကယ်လွယ်တယ်အဲဆေးထိုးစရာလည်းမလိုဘူးသူကလေတောက်ဆေးတောက်နိုင်နေနေပြောက်တောက်ဆေးရတယ်လွယ်လူဝယ်လို့ရတယ်တောက်ဆေးတွေပေါ့နော်အများဖြစ်တော့အဆိုင်အစစ်ထင်းစီပေါ့ဘာတွေပါလဲဆိုအိုမီပရာဇိုလန်ဇိုပရာဇိုပန်တူပရာဇိုရာဘီပရာဇိုအက်စ်အိုမီပရာဇိုပေါ့အဆိုင်အစစ်ထင်းစီတမျိုးမျိုးနဲ့အဲသူနဲ့သူ့ကိုနိုင်တဲ့ပိုးသက်ဆေး3မျိုးပေါ့အဲ့တော့14ရက်တောက်ဖို့လိုတယ်အရင်တုန်းကတော့ဆေး3မျိုးကိုတစ်ပတ်ပဲပေးတယ်အဲ့ဒီဟာက2010ရာစပြီအဲ့ဒီအကူထုံးကမမှန်တော့ဘူးမတိုးတော့ဘူးเนาะအခုနောက်ဆုံးကဆေး4မျိုးဖြစ်ရမယ်14ရက်ဖြစ်ရမယ်အဲ့ဒါတော့ဆရာဝန်တွေနားလည်ဖို့လိုတာအဲ့ဒါနဲ့ပေါင်းပြီးတော့ကုလိုက်တယ်ဆိုလို့ရှိရင်ကောင်းပါဘူး9ရက်တောက်တဲ့ဟာတော့ဘလို့မှမထီရောက်တော့ဘူးเนาะအဲ့တော့အစာရင်ပိုးကို4မျိုးတောက်အောင်မယ်14ရက်ပြည့်အောင်တောက်အောင်မယ်ရက်မပြည့်အောင်လူနာတို့တော့တိချာမှားမှာเนาะအဲတချို့ပြီးတဲ့ဆေးတွေကြည့်လိုက်လို့ရှိရင်အားမပြည့်ဘူးနောက်တစ်ခါကြာလို့ရှိရင်ဥမာအမောင်ဆက်ဆလင်းဆိုလို့ရှိရင်1000အားကို2ကြိမ်ပေးရမှာเนาะတချို့က900ပဲပေးထားတယ်အဲ့တော့1000အား2ကြိမ်ဖြစ်ရမယ်နောက်ကျွမ်းကျင်တဲ့ဆရာကတရားပေးရမှာเนาะခုနောက်ပိုင်းတော့ bismuth ပါတဲ့ဆေးရည်လေးသုံးလာတယ်အဲ့ဒါလည်း4မျိုးတောက်မှာပဲကြောက်နေတော့เนาะ bismuth ပေးရင်တော့လူနာကိုတစ်ခုမှလိုက်ဖို့อ่ะไอ้ဆေးကဝင်းမဲတာတို့ရှာမဲတာတို့နည်းနည်းဖြစ်တယ်တော့လူနာကြောက်နေမှာဆိုလို့ bismuth ပါမယ်ဆိုလို့ရှိရင်ဆေး4မျိုးပေးရင်ပြီးမပေးရင် bismuth ပါတဲ့ဆေး4မျိုးပေး bismuth ပေးတဲ့ခါကျလို့ရှိရင်လူနာကိုရှာမဲနိုင်တယ်ဝင်းမဲနိုင်တယ်ကြိုပြောထားစလီးရပြီးရမယ်အဲ3မျိုးနဲ့တပတ်ပြီးတဲ့ဟာတော့လုံးဝမတုံတော့ဘူးအကောင်းလည်းမကောင်းဘူးပေါ့နော်ဟုတ်အဲ့တော့ဈေးကွက်ထဲမှာအလွယ်တကူဝယ်လို့ရနေတဲ့ဆက်ဆေးတွေပေါ့နော်ကန်တွင်းရတဲ့ဟာတွေအဲ့ဒီဟာတွေကကြည့်လိုက်တဲ့ခါကျတော့အဆိုင်ယောဂဘူးတကယ်နိုင်တဲ့အမောက်ဆက်စလင်းဆိုတာလည်းမပါဘူးပါလို့ရှိရင်လည်းအမောက်ဆက်စလင်းက250ပဲပါတယ်နောက်တစ်ခါကလိုက်ဆိုမိုက်ရှင်ဆိုလို့ရှိရင်လည်း900အားပြီးရမယ်သူက250ပဲပါတယ်နောက်အဆိုင်အက်စစ်ထင်းကြီးက1မျိုးပဲပါတယ်အဲ့ဒါကိုသူကတပတ်ဆိုတော့ဘယ်လိုမှမပြောင်းနိုင်ဘူးဟိုပိုးအားလည်းမပြည့်ဘူးအမျိုးအစားလည်းမမှန်ဘူးရက်ကလည်းမမှန်ဘူးဆိုတော့ဒီ ready ဝယ်လို့ရတဲ့ဆေးတွေကတော့လုံးဝမသုံးသင့်ဘူးပမာကြီး market တွေမှာလည်းအများကြီးရှိတယ်ဒီပုံတွေကတော့နိုင်ငံခြားဆေးကုမ္ပဏီကပုံတွေပေါ့နော်ပမာကြီး market တွေကြတော့သူတို့ရဲ့စီးပွားရေးကိုထိခိုက်မှာဆိုလို့တော့ ready ဝယ်လို့ရတဲ့ဆက်ဆေးတွေကတော့လုံးဝမသုံးသင့်ဘူးဘုသူတရားအသုံးများနေတယ်ဆိုလို့ရှိရင်နေမှာနိုင်တဲ့ဆရာဝန်တွေပေါ့စာမဖတ်ဖြစ်ကြရတော့နောက်လေလေကူပဲခွဲစိတ်ဆရာကြီး UG လူနာလာလို့ရှိရင်တော်လေလေပဲပြီးလိုက်ကြတာပေါ့နော်အဲ့ဒီဟာကြီးကဆေးလေးပူရင်စီတယ်သုံးမျိုးဆက်စီနဲ့ ready made တွေကတော့မသုံးသင့်ဘူးပြီးလို့ရှိရင်ဆေးတောက်ပြီးလေးဘက်က6ပတ်မှာပိုးကုန်ကုန်ရှာရှာတဲ့ခါမှာလည်းလေမှုပြီးဘူပေါင်းမှုပြီးရှာတာကောင်းတယ်ဝင်းကစစ်ပြီးရှာတာကောင်းတယ်သွေးစစ်ပြီးတော့ပိုးကုန်ကုန်ရှာတာမကောင်းဘူးတကယ်လို့ပထမဆေးပေးလိုက်တာပေါ့နော်ပေးပြီးပြန်စစ်တယ်မကုန်ဘူးဆိုရင်မှပြဿနာစားတာမကုံဘူးဆိုရင်လူနာကိုတခြားယောဂါကိုမေးရတော့ပါမေးပြီးရင်နောက်တစ်ခေါက်ကြာလို့ရှိရင်အရင်ပေးထားတဲ့ဆေး4မျိုးနဲ့မတူတဲ့နောက်အုပ်စု4ခုကိုပေးရမှာနည်းနည်းလေးဟိုခက်သွားတော့အဲ့ဒါလေသူပြီးလို့ရှိရင်လေးဘက်က6ဘက်ကြာရင်သူ့ကိုပြန်စစ်ပေါ့နော်ပြန်စစ်ပြီးတော့ဒုတိယအကြိမ်မကုံတော့ဘူးတတိယအကြိမ်ဆိုတော့ကုဖို့တော့ခက်လာ
တော့သူများနိုင်ငံမှာဒုတိယအကြိမ်ကုပြီးတော့မပြောက်တော့ဘူးဆိုတော့ refractory လို့ခေါ်တယ်အဲ့ဒါသူတို့ရှိမှာတော့ပိုးမွေးခိုင်းတယ်ပိုးမွေးပါ drug sensitivity ပေါ့ TB လို့ပေါ့ဘယ်စိမ့်နဲ့တူလဲအဲတလိပ်မှာပိုးဖြစ်တာလို့စီးမှာပိုးဖြစ်တာလို့ကာချာလို့နောက်တစ်ခါဘယ်စိမ့်နဲ့တူလဲရှာအဲ့တော့အစာရင်ယောဂပိုးကြတော့အဲ့လိုလုပ်ဖို့ကနိုင်ငံတကာမှာတော့တချို့နိုင်ငံတွေမှာရတယ်ဗမာပြည်အနေထားရတော့ပိုးကိုပိုးမွေးပေါ့တော်တော်လေးခက်သေးတယ်နောက်ဆေးလည်းသိမ့်မရှိတော့ဘူးအဲ့ခုနကပြောတဲ့ဆေးလေးမျိုးက6မျိုးလောက်ပြီးပြီဆိုရင်ကျန်တဲ့ကုနိုင်တဲ့ဆေးတွေက3နှစ်မျိုးလောက်ပဲရှိတော့တယ်တချို့ဆေးတွေကတော့ဒီမှာမရအောင်မရတဲ့အခါကျတော့တတိယအကြိမ်မပြောက်တဲ့လူဆိုရင်တော့ထီးတဲ့ပြင်းတဲ့ဆေးတွေနောက်တချို့ဆေးတွေနိုင်ငံခြားမှာပြီးတော့တော့ဒါမလို့လူနာတွေကိုပြောတာစေးတောက်မယ်ဆိုရင်ရက်မပြက်နဲ့တိချတောက်တခါတည်းနဲ့မပြောက်ရင်ဒုတိယတကြိမ်ကျရင်ဒီတဲ့ပူပြင်းတဲ့ဆေးကိုတောက်ဒုတိယတကြိမ်မပြောက်လို့ရှိရင်ပြောက်ဖို့တော်တော်လေးခရင်သွားပြီဆေးလေးပုံမှန်ပြီးတော့တော်တော်လေးရှာခက်တယ်ဒါမလို့လူနာတွေကိုဖြစ်တဲ့ခါကျရင်နည်းပွားပြုတ်တာအန်ဂျင်နာအစားတောက်ပြက်တာလေးနည်းလေးတိခံလိုက်ပါတချို့ကအဲ့ဒါလေးကိုပဲတအားကြောက်ပြီးတော့လေဆက်မတောက်တော့ဘူးဆက်မတောက်တော့လို့ရှိရင်ကုကဒါခက်သွားပြီပေါ့နော်လူနာတော့တိချမှားမှရအောင်အဲ့တော့ပိုးရဲ့ယင်ပါမှုတွေကစေးရင်ပါမှုကအရန်ကိုများလာတာပေါ့ဥသက်စေးတွေတော့အစာရင်တွေမဟုတ်ဘူးကျန်တဲ့နေရာမှာ TV မှာလည်းစေးရင်ပါမှုတွေဖြစ်တယ် Type 5မှာလည်းသူကဖြစ်လာတယ်ဘလို့ထက်လောက်ကြလဲဆိုအစာရင်စေးအစ်စ်တွေပါတုံးလာတယ် PPI စေးအပြင် PCAT ဆိုတဲ့ Vulnerable စေးတွေသူများနဲ့ကမတုံးနေနောက်အရင်တော့ကမတုံးရသေးတဲ့ဥသက်စေးအစ်စ်အစ်စ်တွေကိုရှာပြီးတော့တုံးနေနောက်မပြောက်ဘူးဆိုလို့ရှိရင်အတူနေတဲ့အိမ်သားတွေကိုလည်းစစ်ပြီးတော့တုံးနေအိမ်မှာခွေးတွေကြောင်နေမွေးထားလာပေါ့နော်မွေးထားလို့ရှိရင်လည်းတေချာစစ်ဆေးပြီးတော့ဟိုကလုပ်တယ်အဲ့တော့ပိုးတွေ့လို့ရှိရင်တော့တကြမ်းနွားလေတဲ့ဆရာောင်းနဲ့တခြားကူဆေးရင်ပေါင်းမှုကဖြည်းဖြည်းနဲ့ပိုးကြောက်လာတာပေါ့နော်ကြောက်เสียကောင်းအောင်တော့များလာဟုတ်ကဲ့ပါဆရာကြီးအဲဆိုရင်ဆရာကြီးဆန္ဒပြောတဲ့ဒီပိုးတက်ဆေးအများကြီးတောက်ရတဲ့အခါမှာဖြစ်လာနိုင်တဲ့ဆိုးကျိုးကြီးပေါ့နော်ဆရာကြီးတစ်ချက်လောက်ပြောပြပေးပါဦးသူဆေးတိုင်းကတော့ဆိုးကျိုးရှိတာပေါ့နော်ပိုးတက်ဆေးကသူများနဲ့မတူဘဲနဲ့ပြင်းအားများများပေးရတယ်ရက်ကြာပေးရတော့ဆိုးကျိုးနည်းနည်းရှိတာပေါ့ဒါပေမဲ့သိပ်ပြီးတော့အဆိုးကြီးမဟုတ်ပါဘူးလူနာတရာမှာဆိုလို့ရှိရင်9ယောက်ကနေပြီးတော့10ယောက်လောက်အဲဆိုးကျိုးလေးပိုးတက်တယ်တချို့လူနာတွေကပြုတ်ကျင်တယ်လို့အန်ကျင်တယ်လို့အစားအသောက်ပြက်တယ်လို့ဝင်းပြက်တယ်လို့ပြောတချို့ကြတော့ဆေးအလာဂျီရှိတာပေါ့ဆေးမတည့်တာလည်းဖြစ်တတ်တယ်အဲ့တော့အဲ့ဒါမျိုးဆိုတော့ကြိုပြီးတော့မေးထားရမယ်ဖေ့စ်မက်ပါတယ်ဆေးဆိုလို့ရှိရင်တော့ तू ကဝင်းမဲတာလို့ရှာမဲတာလို့တော့ဖြစ်နိုင်တာပေါ့နော်ဟုတ်ကဲ့ပါဆရာကြီးအဲ့ဆိုရင်ဒီဘုဒ္ဓဆေးတွေတောက်တဲ့ခါမှာလူနာရီဘက်ကနေရောဘလို့ချက်တွေကိုရှောင်ကျင်ပြည့်ပေးပါလိမ့်ဆရာကြီးအဲ့ဒါလည်းတခြားလူနာတွေနားလည်ဖို့လိုတယ်ဒီဆေးကိုတော့ရက်မပြက်အောင်ပေါ့နော်ရက်မပြက်နဲ့14ရက်ပြည့်အောင်တော့ဒါသူ့အတွက်အရေးကြီးဆုံးပဲ။ဒီဟာပြောက်သွားရင်အစာရင်ရဲ့နောက်ဆက်တွဲတွေလည်းတက်တာမယ်။တခြားယောဂါတွေလည်းယော့နိုင်တယ်။သူ့မိသားစုလည်းမကူဘူး။သူလည်းကင်ဆာဖြစ်ဖို့ chance 40ခန်းတော့ယော့သွား။လူနာကိုတခြားနားလည်အောင်ပြောအောင်။နောက်အဲ့ချိန်မှာလူနာဆေးလိပ်တောက်တာတွေကပိုးကိုပိုးပွားစီတော့ဆေးလိပ်ဖျက်ရမယ်။ကိုယ်နေပါလေသူရှောင်ရမယ်။ပိုးသက်ဆေးတောက်တဲ့အချိန်မှာရက်မပြက်အောင်။နောက်လိုအပ်လို့ဖြစ်နိုင်ရင်တော့အတူနေမိသားစုကတခြားလေပိုးစစ်တာကောင်းတယ်။နောက်ဒီပိုးကဒီပါဇက်ကတစ်ဆင့်ကူးနိုင်တဲ့အတွက်အေးပိုးရှိတဲ့လူတွေကဒီအသုံးဆောင်တွေကိုတော်တော်တက်တက်ခွဲထားတာကောင်းတယ်။ဥမာဟင်းကြိုတောက်တဲ့ဇွန်းနေသူတောက်တဲ့တောက်ရည်ကွက်တွေတောက်တဲ့တန်တွေမျက်နှာတုပ်ပေါ်ဟာတွေခေါင်းစစ်တွေအဲ့ဒါတွေကိုဒီနှစ်ပတ်လောက်မှာတော့ခွဲထားတာကောင်းတယ်။ပိုးသက်သေးတောက်ပြီးလို့ပျောက်သွားရင်တော့သူ့မိသားနဲ့သူတချို့လည်းအကြောက်လို့ပြီးတော့အပေါ်တားအောက်ထားတောင်ခွဲနေတယ်လို့ပြောတယ်။အဲ့လောက်ကြီးကြတော့လည်းမဆိုးပါဘူး။သူကတူတူဒီလိုနေလို့ထိုင်လို့ရတယ်။လေပွန်းတီးနေလို့ရတယ်မကူအဲ့လိုအစားတောက်တူပါလို့တဆင်ပဲတီးတန့်ခွဲထားမှာတော့လေလူနာတွေကချို့ကြလေရှင်းပြတယ်လို့အကြောက်တော့တယ်တချို့ကြလေလုံးဝမကြောက်တော့လေဗမာလူမျိုးတွေကကြောက်ရင်လည်းသူများနဲ့မတူဘူးမကြောက်ဘူးဆိုလို့ရှိရင်လည်းဆရာဝန်ပါပြောပြောသူကနားကိုမထောင်တော့ဘူးဟုတ်ကဲ့ပါဆရာအဲ့တော့ဒီတကယ်လို့ပေါ့နော်အစာရင်ယောဂါကိုမကုဘဲနဲ့ဒီတိုင်းထားမယ်ဆိုရင်နောက်ဆက်တွဲမှာဘာကြီးဖြစ်လာနိုင်မလဲအစာရင်ယောဂါဘိုးကမကုရင်သူကမပြောက်တော့ဘူးအဲကလေးတွေမှာတော့ပျောက်နိုင်ခြင်းရှိတာပေါ့နော်ကဲတစ်နှစ်ယောက်ကလေးတွေမှာတော့သူ့သူပျောက်သွားနိုင်ခြင်းရှိတယ်စေနှစ်ယောက်ကလေးတွေမှာတချို့တက်သူနည်းနည်းပေါ်ပျောက်သွားနေတာရှိတယ်သူရဲ့ခန္ဓာကိုယ်ရဲ့ကိုယ်ခံအားနဲ့အသက်ကြီးတဲ့လူမှာတော့ဒီပိုးကမကုလို့ရှိရင်သူကလုံးဝမပြောက်တစ်သက်လုံးခန္ဓာကိုယ်ထဲမှာနေနေမယ်မျိုးစုံဒုက္ခပေးနေတာပေါ့နော်အစာရင်လည်းဒုက္ခပေးနေသူအစာရင်ပြပမှလည်းဒုက္ခပေးနေတယ်အစာရင်ထဲမှာတော့သူကဝင်လာတယ်ဆိုရင်ရုတ်တရက်ဆိုလို့ရှိရင်တော့ရုတ်ချီးအစာရင်ရောက်တာပေါ့နော်ကြာလာလို့ရှိရင်တော့နာတာရှိအစာရင်ရောက်တာဖြစ်တယ်အဲ့ဒီကနေအစာရင်အနာဖြစ်တာလို့ဥသိင်နာဖြစ်တာလို့အဲ့လိုကတဆင်နောက်ပိုင်းဘာတွေဖြစ်လာလဲဆိုအစာရင်ကပုံပြက်လာတယ်နယံပါလာတယ်စေးတွေပုံပြက်လာတယ်ပုံပြက်လာပြီးတဲ့ခါကျရှင် dysplasia ခေါ်တာပေါ့နော်အဲ့လိုဖြစ်တယ်နောက်တစ်ခါသူ့တဲ့ပူဆိုးတဲ့အဆင့်ပုံပြီးပုံပြက်လာတယ် intestinal metaplasia ဖြစ်လာတယ်အဲ့အချိန်ကျတော့အကြောက်ရတယ်သူကဒီဘက်မှာကင်ဆာကိုပြောင်းသွားနိုင်တယ်ဒါမှမဟုတ်ဒီ atrophy မဖြစ်ခင်မှာအစာရောဂါပိုးကိုရှာရှာပြီးတော့ကုလိုက်ရင်ကင်ဆာကိုသူကအများကြီးကာကွယ်ပေးနိုင်တယ်ပေါ့နော်အဲ့တော့ကြိုတင်ကာကွယ်တာလည်းကောင်းတာပေါ့ကြိုတင်ကာကွယ်တာကောင်းတော့အဲဒီနိုင်ငံမှာတော့ vaccine တွေလေကာကွယ်ဆေးတွေစတဲ့ဗီပိုးတို့ပါတို့ covid vaccine တို့ပဲအစာရင်ပိုးကာကွယ်ဆေးတွေစတဲ့စံတက်တော့အများကြီးပဲတရုတ်မှာလည်းစံတက်တယ်ကနေဒါ US Europe UK မှာစံတက်တယ်
ဒါပဲအောင်မြင်ဆုံးတော့တရုတ်ကစီးတစ်ခုကအောင်မြင်ဆုံးပဲအခုက phase 3ကိုရောက်နေပြီအဲ့ဒါတောက်ထားလို့ရှိရင်80ရာခိုင်နှုန်းပထမနှစ်မှာကာကွယ်နိုင်တယ်ဒုတိယနှစ်မှာ80ရာခိုင်နှုန်းကာကွယ်နိုင်တယ်တတိယနှစ်မှာ60ရာခိုင်နှုန်းကာနိုင်တယ်သူကပါဇက်ကပဲတောက်ရတာ phase 3ကိုသူတို့စတယ်ကျွန်내ကုမ္ပဏီကစီးတွေကတော့တောက်ကြီးမအောင်မြင်သေးဘူးကာကွယ်သေးရလေကာကွယ်သေးရရင်တော့ကာကွယ်သေးဘူးလူနာတွေသုံးသင့်တယ်တကူကြီးတန်ရှင်းရေးကိုတိကျလိုက်နာဖို့ကောင်းတယ်အစာမစားခင်လက်ကိုစက်ပြန်နဲ့တိချစေးပြီးတော့စားတာကောင်းတယ်အစာရင်ပိုးအပြင်တပြင်းယောဂတွေလည်းမဝင်ဘူးပေါ့နော်နောက်ရေသန့်ရဖို့လိုတာပေါ့နော်ကိုသုံးတဲ့ရေကရေသန့်ဖြစ်မှာကောင်းတယ်နောက်ရင်နာတဲ့အစာတောက်တွေမစားဘဲနဲ့အစာရင်ပိုးကိုချုပ်တင်းကာကွယ်လို့ရတာပေါ့နော်အဲဒါမို့လို့အဲတန်းတန်းတော်တော်လူနာတွေပညာပေးတဲ့အနေနဲ့စီကမ်းမှာတော့အဲ့ဟိုဟာလေးတွေထားပေးတာပန်ဖလက်လေးတွေထားပေးတယ်ထားပေးတော့တယ်လူနာကယူသာယူသွားတယ်မဖတ်လည်းမဖတ်ဘူးနောက်တစ်ခေါက်လာပြီးတော့အစာရင်ပိုးအကြောင်းဗာရေးထားလဲဆိုအဲ့တော့မှသူဟိုလျှောက်ရှာတယ်ဟိုဘက်ကြံကြောင်းအိတ်ထဲကထုတ်လာတမန်အိတ်ထဲကထုတ်လာတခါမှကိုမဖတ်ရသေးဘူးဆရာဝန်ကတော့အာပေါအောင်လို့ပြောလိုက်တာဒီဟာကြီးကိုသူ့ကိုစေကမ်းမှာရှင်းပြဖို့ဆိုတာနိုင်ဝက်တောင်မကအောင်ဆိုနိုင်ဝက်မကအောင်လည်းရှင်းပြနိုင်ဘူးမလွယ်ဘူးမလွယ်တော့ဆရာပန်ဖလက်လေးတွေလောက်ထားတယ်ပေးလိုက်တယ်ပေးလိုက်တော့လေချို့လည်းမဖတ်ချို့တော့ဒီချာဖတ်ပါတယ်အများကြီးတော့ဆရာသတိထားမိတာလူနာ10ယောက်ပေးလိုက်လို့ရှိရင်10ယောက်လောက်ကမဖတ်ဘူးကျန်တဲ့2ယောက်ကတော့ပဲဖတ်တယ်10ယောက်လောက်ကတော့ရှင်းပြတာပဲနားထောင်ကြည့်တယ်ကိုကိုကိုတိုင်းအားမစိုက်ခြင်းဥပမာလူမျိုးရဲ့အကျင့်အတေချာဆိုင်နဲ့ရေးပြလိုက်ပြီးကိုကိုတိုင်းအားစိုက်ပြီးဖတ်ရမယ်ဆိုလိုက်မလုပ်ခြင်းပြီးရင်တော့သူတို့ပြောတာပဲနော်ဆရာဝန်ကစိတ်မရှိဘူးလို့မရှင်းပြဘူးလို့ဘာမှလည်းမပြောလိုက်ဘူးသမန်တော့တေချာပြောလိုက်တယ်ပေးလဲပေးလိုက်တယ်ချို့ဆိုရင်ဆိုင်ရေးပေးလိုက်မှလည်းမသိဘူးနောက်တစ်ခါလာမေးတဲ့ခါကျတော့နောက်တန်းတန်းတော့လေသတင်းစာတို့ပေါ်ဒီမှာရေးတော့ရေးပြတာပါပဲပညာပေးရတယ်ချို့လည်းမဖတ်ဖြစ်ကြဘူးပေါ့နော်အဲ့တော့အခုလိုမျိုးဆရာတတုဆိုတော့ကလည်းတွေ့တဲ့ခါမေးလို့လို့ပြောပြတော့လေသူတို့တည်းအကျိုးရှိတယ်ဆရာဝန်တွေတည်းလည်းအကျိုးရှိတယ်နောက်လူနာတွေတည်းအကျိုးရှိတယ်အားလုံးတည်းတော့ဒီဟာတွေအကျိုးတော့ရှိသွားတာပေါ့နော်နောက်တစ်ခုကသူနဲ့ပဲလူလူတွေကြောက်ကြတဲ့ယောဂါပေါ့နော်စီပိုးနဲ့အဆိုင်ယောဂါပိုးစီပိုးကတော့အရင်တော့ကကြတော့သူ interferon ဆိုတဲ့ဆေးကိုထိုးရတာသူစီပိုးပျောက်တဲ့နှုန်းကတအားနည်းတယ်ဒါပေမဲ့စီပိုးကနောက်ပိုင်းကျတော့ဆေးအစ်စ်တွေပေါ်လာတယ်စစ်တဲ့ပေါ်တော့စီပိုးပျောက်တဲ့နှုန်းကဟိုးတုန်းကဆိုရင်900ခန်းနှုန်း600ခန်းနှုန်းတော့ပဲရှိတယ်အခုနောက်ပိုင်းဆိုရင်သူက95 99လောက်စီပိုးကပျောက်သွားပြီအစာရင်ပိုးကြတော့ပြောင်းပြန်ဖြစ်တယ်အစာရင်ပိုးကစကူတုန်းက94ခန်းနှုန်းတော့ပျောက်တယ်သူကဘက်တီးရီးယားဆိုတော့အန်တီဘိုတစ်ပေးရတာသူအန်တီဘိုတစ်ကိုစနစ်တကျမသုံးဘူးတောက်ချင်သလိုတောက်တယ်ပေးချင်သလိုပေးလို့ဆေးရင်ပါမှုတွေကဘာမှပြည်တယ်မဟုတ်ဘူးတကဘာလုံးမှဖြစ်တာပေါ့နော်ဖြစ်တဲ့အခါကျတော့ကမ္ဘာကျန်းမာရေးအဖွဲ့က2019မှာကြီးညာလိုက်တယ်အစာရင်ယောဂပိုးမှာတုံးတဲ့ clarizomycin ဆိုတော့ကြောက်စရာကောင်းတော့အောင်စီးရင်ပါမှုဖြစ်နေပြီ။အဲ့ဒါအတွက်အများဆုံးဆေးအစ်စ်တွေရှားပါဆိုပြီးတော့လေဒီလိုရှားကြီးညာရဲ့ထုတ်တာတော့အစာရင်ယောဂပိုးကိုစအရုံးကတော့အခုလုံးက94လောက်ပျောက်တယ်။အခုကခုလို့ရှိရင်60ရာခိုင်နှုန်းလောက်ပဲပျောက်ချင်တော့တယ်။အဲ့ဒါမျိုးဆရာဝန်တွေကဆေး3မျိုးကိုလုံးဝမတုံးတော့ဘူး။ဆေး4မျိုးနဲ့14ရက်ပြီးတာကိုတုံးကြတာပေါ့နော်။အဲ့တော့ဒီနောက်တောင်ခုကခက်တဲ့အစာရင်ယောဂပိုးကိုတချို့တွေကလည်းနွားနို့နဲ့စနင်းနဲ့ရောထားတဲ့နှုတ်မုံကိုတောက်လို့ရှိရင်ပျောက်တယ်ဆိုပြီးကြီးညာဆရာတို့တော့ဘလို့မှလက်မခံနိုင်နဲ့လေတကယ်တိတ်ပန်နေကြမှာမဟုတ်ပိုးဆိုးတာဆရာတို့တက်ပုံနေမှာတုံးပြီးတော့အဲ့ဒီအရာကြော်ညာတယ်ဆရာတို့ကပဲဒီဟာကိုထောက်ခံတယ်လို့မျိုးဆရာတို့တကယ်တည်းဒီဟာကိုဒီပုံနေသုံးတမ်းမှဆရာတို့လည်းသိကုန်မသိဘူးအဲ့လိုမျိုးမလုပ်သင့်ဘူးကုမ္ပဏီတွေကလေတကယ်တည်းအဲ့ဆေးရေးကနွားနို့နဲ့စနင်းတောက်လို့အဆိုင်ယောဂပျောက်တယ်ဆိုတော့ဘလို့မှမဖြစ်နိုင်ဘူးခုနပြောသလိုဆရာဝန်ကြီးဆေးလေးမျိုးနဲ့အသေးအံကုနေတာတော့မှဒီပိုးကမပျောက်တဲ့ဟာဒီနွားနို့နဲ့စနင်းလေးတောက်ဝင်နေတော့ဘလို့မှ evidence မရှိဘူးအဲ့ဒါကိုသူကနှီးမျိုးစုံနဲ့ကြော်ညာတယ်အခုကနီးပညာတွေပေါ်လာတော့ IT နီးပညာနဲ့ဗမာနဲ့ရုပ်စင်နဲ့ဘီယန်နန်တို့ယူရီးယားတို့ကလူတွေကိုစကားပြောခိုင်းပြီးတော့ AI နီးပညာတွေပေါ့နော်တချို့ဆိုလို့ရှိရင်ကျမရန်ကုန်စီးဥကြီးကဒေါက်တာကြည်ကြည်ဝင်းမှာဆိုတဲ့အခါကြီးညာပြန်ရောသူတို့ဘလောက်အတွေ့အကြုံရှိတယ်ဆိုတော့ရန်ကုန်စီးဥကြီးမှာဒေါက်တာကြည်ကြည်ဝင်းဆိုတာလည်းမရှိဘူးနော်အဲ့လိုမျိုးပေါ့လေဆရာဝန်တွေနာမည်ကိုသုံးပြီးတော့အဲ့လိုလှုပ်ရှားတဲ့ဟာတွေကိုလူအများကလည်းဖော်ထုတ်ဖို့လိုတယ်နောက်လူတွေက online မှာပါရင်အမှန်တည်းလို့အောက်မေ့တာလူနာတွေရောအကုန်လုံးက online မှာပါတိုင်းမယုံသင့်ဘူးတကယ်ကျမ်းမာရေးပညာရှင်အခုဆိုအွန်လိုင်းမှာဟိုအများကြီးပဲတွေ့လိုက်တယ်စိတ်မကောင်းကြဘူးเนาะစီဂျူဆရာကြီးအထူးတယောက်ရဲ့နာမည်နဲ့တခါစီဂျူစီဒီကြော်ညာထားတယ်နောက်တခါအသေးယောဂအတွက်အစတခါပျောက်တဲ့စီဒီကြော်ညာထားတယ်နှုတ်မှုတ်တွေတပူးကိုနေတာမဟုတ်တသိန်းခွဲလောက်ပေးရတာနော်နောက်တခါကောင်းယောဂအကုန်ပျောက်တယ်အစစ်ရောင်ယောဂအကုန်ပျောက်တယ်ဆိုလို့ကြော်ညာထားတယ်အဲ့ဒီဟာတွေကချင့်ချိန်ပြီးတော့ယုံဖို့ကောင်းတယ်ပမာလူမျိုးကတော့ပျောက်တယ်လို့ပြောလိုက်လို့ရှိရင်အရန်ယုံတယ်ကိုအုံနောက်ကိုမစင်စားတော့ဘူးဆရာဝန်နဲ့လည်းမတိုင်မနှုတ်အဲ့ဒါတွေကရှောင်တဲ့နေဒီကုမ္ပဏီဆိုလို့ရှိရင်အဆိုင်ယောဂပို့တယ်ဆရာပုံသုံးထားတာဆရာသိလည်းမသိဘူးသူများတက်ကပြောမှလာတွေ့လို့တာလေအဲ့လိုကြီးသူတို့မလုပ်သိဘူးပေါ့နော်ဆိုင်ယောဂပို့အကြောင်းကလူတွေကသိမသိကြဘူးဆရာဝန်လည်းသိမသိကြဘူးသိတာများတာဘီပို့စီပို့သိများတယ်အဲ့တော့နှစ်ခုရှင်ကြိုက်လို့ရှင်ပြီးတော့ဒီအရာတွေကိုရှင်ကြည့်လိုက်လို့ရှင်အစ
ဆန်ယောဂပူးဆိုတာဘက်တီးရီးယားပြီးပူးစီပူးတာဗိုင်းရပ်စ်ပေါ့နော်ဆိုတော့ဆန်ယောဂပူးဟိုကုပူးကဘယ်လောက်ကြာလဲဆိုနှစ်ပတ်ဆိုရင်ပျောက်ပြီပေါ့နော်အဲဘီပူးကတော့ပျောက်ဖို့တော်တော်ခက်တယ်တချို့လူနာ9နှစ်တချို့လူနာ10နှစ်တချို့လူနာအနှစ်30တချို့လူနာကတော့တစ်သက်လုံးတောက်အောင်အဲစီပူးကတော့အများကြီး3လဆိုပျောက်တယ်တချို့လူနာဆို6လဆိုပျောက်တယ်အဲ့တော့ class 1 casino ချင်းတူတူပိုးကူးတာလေအဆန်ယောဂပူကပူပြီးတော့ကူးနိုင်တယ်အဲကုရမယ်ကာလာအဆန်ယောဂပူကနှစ်ပတ်စင်ပြီးပြီဘီပိုးကတော့အစင်မသိရင်တစ်သက်လုံးတောက်အောင်မယ်စီပိုးကတော့6လလောက်တောက်အောင်မယ်နောက်ပိုးကူးတဲ့နှုံးကတကဘာလုံးမှကြည့်မယ်ဆိုလို့ရှိရင်တကဘာလုံးလူကြီးရဲ့90ရာခိုင်နှုန်းကအဆန်ယောဂပူရှိတယ်အဲဘီပိုးကတော့ကဘာလူကြီးရဲ့15လောက်ပဲရှိတယ်နောက်ပိုင်းကျတော့နည်းသွားမယ်ဘီပိုးကကာကွယ်ဆေးပေါ်လာပြီဆိုတော့လေနောက်စီပိုးကတော့ကဘာလူကြီးရဲ့600ရာခိုင်နှုန်းပဲရှိတယ်စီရင်ပါမှုပြဿနာကိုရှင်းကြည့်လိုက်တဲ့အခါကျတော့အဆန်ယောဂပူရဲ့စီရင်ပါမှုတအားကျောက်ဖို့ကောင်းတယ်စီရင်ပါမှုအရင်များတယ်အဲစီတော်တော်များများကိုသူရင်နေပြီပျောက်တဲ့နှုံးကလည်း60လောက်ပဲရှိတယ်ဘီပိုးမှာစီရင်ပါမှုနှုံးကအရင်ကိုရှားရတယ်စီပိုးမှာလည်းစီရင်ပါမှုနှုံးကအရင်ကိုရှားရတယ်အကုန်ကျန်းစီတွေစဉ်းစားကြည့်တဲ့အခါအဆန်ယောဂပူကိုစီလေးမျိုးတောက်မယ်ဆိုလို့ရှိရင်အဲ8000ကနေ3000ဘက်လောက်ဒီနှစ်ပတ်စာအကုန်နေတာပေါ့နော်ဘီပိုးကတော့တနည်းကိုတစ်လုံးပဲတောက်ရတာပေါ့နော်9နှစ်ဆိုလို့ရှိရင်သူက330လောက်ကုန်နေတယ်10နှစ်ဆိုလို့ရှိရင်360လောက်ကုန်နေတယ်ဘီဘိုးကနေတိုင်းတောက်အောင်မဆိုတဲ့ခါကျတော့သူတည့်ရက်ကိုတလုံးဆိုမဲ့130အထက်ဆိုရင်တော့သူ့ရဲ့ကုန်ကျစရိတ်က340လောက်ရှိစီဘိုးကလည်း3လနဲ့6လကုအောင်မဆိုတော့သူ့ရဲ့ကုန်ကျစရိတ်ကလည်းခံမှန်းကြီး30နဲ့24ဈေးလောက်ရှိတယ်ကုန်ကျစရိတ်အနည်းဆုံးကတော့ဆိုင်ယောဂဘိုးကုတာကုန်ကျစရိတ်အနည်းဆုံးပဲနောက်ကုဆက်တဲ့နီးကြီးကလည်းဆိုင်ယောဂဘိုးကတွေးလို့ရေးလို့မစင်ရဘူးတော့ကုလွယ်တဲ့နှုံများတာပေါ့နော်ဘီဘိုးစီဘိုးကတော့သွေးတို့လိန်ရပဲတစ်ဆင့်ကူးလေဆိုတော့ကုဆက်နှုံးကနေတယ်။ဆိုင်ယောဂဘိုးကတော့ထပ်ဆောင်ကုန်တာဈေးကမရှိသလောက်ပဲ။ပိုးနှစ်ပတ်တောက်ပြီးရင်ပိုးကုန်မကုန်တစ်ခေါက်ပြန်စစ်လေမှုတော့ဝင်စစ်အဲ့လောက်ပဲကုန်တော့။ဘီဘိုးကတော့6လတကသူအထဆောင်ရရမယ်။6လတကအသေးစစ်ရမယ်။အာဖာဖီတိုပရိုတင်းတွေစစ်ရမယ်။ဗိုင်ရယ်လုပ်တွေစစ်ရမယ်ဆိုတော့ထပ်ဆောင်ကုန်ကြသေးရမယ်။6လမှသူမှကုန်မယ်။စီဘိုးဆိုတဲ့သူကပျောက်သွားပြီးအထဆောင်တော့သူရရအောင်မဆိုတော့ထပ်ဆောင်ကုန်ကြသေးကစီဘိုးကဘီဘိုးတဲ့ဆန်တော့နေတယ်ဘီဘိုးကတော့တောက်လျှောက်ထောက်လောင်းကုန်ကျစရိတ်ကများမယ်နောက်လူတွေနဲ့ဆရာဝန်တွေ general public ပေါ့နော်ဒီသူလူတို့ကသတိထားမိတာအဆိုင်ပိုးရဲ့ဘုသူတာတော်တော်ကုန်နေတယ်လူ10ယောက်မှာ1ယောက်လောက်ပဲသိတယ်ဘီဘိုးဆိုရင်တော့သိတယ်ဘီဘိုးနဲ့စီဘိုးဆိုရင်လူ10ယောက်မှာ6ယောက်9ယောက်လောက်အဲ knowledge ရရှိတယ်နောက်ကုသမှုလွယ်လားမလွယ်လားပေါ့နော်အခုအဆိုင်ယောဂပိုးကကုစစ်လိုက်တယ်တွေ့ပြီဆိုစပြီးကုလို့ရတယ်ဘီဘိုးစီဘိုးကသွေးစစ်လိုက်တယ်ဘီပိုစတီစီပိုစတီဆိုကုလို့မရသေးဘူးတော့ကာချာလောက်အောင်မယ်ပိုးကောင်အကြီးအတွက်လောက်အောင်မယ်အာထဆောင်းလောက်အောင်မယ်အလက်တီလောက်အောင်မယ်တော့ကုသဘိုးကလည်းအဆိုင်ဘိုးကအခုတွေ့ရင်အခုကုလို့ရပြီဘီဘိုးစီဘိုးကအခုတွေ့ရင်အခုကုလို့မရသေးဘူးနောက်တစ်ခုကဆေးအစ်စ်တွေပေါ့နော်အဆိုင်ယောဂဘိုးတွေဆေးအစ်စ်တွေမပေါ်သေးဘူးခုဖတ်ကြည့်တာတော့ရှာရှာပါးပါးတွေပေါ့ဆေးဘာနိုက်ထရိတ်ကိုသုံးတာလို့ဖြူရိုဆိုလူဒင်းသုံးတာလို့မက်ခရိုလိုက်တဲမှာအစ်စ်တွေသုံးတာလို့ကက်ဖလိုဆိုလူအစ်စ်တွေသုံးတာစမ်းတဲ့အစ်စ်လောက်ပဲရှိသေးတယ်ဆေးအစ်စ်ကမပေါ်သေးဘူးနောက်တစ်ခါဘီပိုးမှာလည်းဆေးအစ်စ်ကထွင်တော့ထွင်လာပြီသုံးလေးမျိုးလောက်တော့ပေါ်လာပြီပေါ့နော်ဒီတီနိုဖိုဘီယာအုပ်စုအန်တီကီဘီယာအုပ်စုပြီးအစ်စ်သုံးလေးမျိုးလောက်ပေါ်လာပြီစီပိုးကတော့ဆေးအစ်စ်တွေအများကြီးပေါ်လာတော့ဘီအဆိုင်ယောဂပိုးကဆေးအစ်စ်လည်းတိတ်မရှိသေးတော့ကြောက်ဖို့ကောင်းတယ်နောက်ကာကွယ်ဆေးပေါ့ကာကွယ်ဆေးကတော့အဆိုင်ယောဂပိုးတဲ့တော့နည်းနည်းလေးတော့အခြေအနေတော့ကောင်းလာပြီ။ကာကွယ်ဆေးတရုတ်မှာစမ်းသပ်နေတာစမ်းသပ်ဆဲကာလာပေါ့နော်။အောင်မြင်နိုင်ကြီးများလာပြီ Phase 3ကိုရောက်လာ။ဘီပိုးကတော့အရင်ကောင်းတယ်။ကာကွယ်ဆေးပေါ်လာတော့အဲ့တော့မရှိဘူးဆိုရင်ကာကွယ်ဆေးထိုးတင်တယ်။စီပိုးကလည်းကာကွယ်ဆေးမပေါ်သေးဘူး။စမ်းသပ်ဆဲအဆင်ပဲရှိသေးတာပေါ့နော်။ဒါတော့အနှစ်ချုပ်ဆိုလို့ရှိရင်တော့ဒီအဆိုင်ယောဂပိုးကကမ္ဘာလူကြီးရဲ့90ရာခိုင်နှုန်းမှရှိတယ်။ပမာမှာစမ်းထားတာလည်း80ကနေပြီးတော့44ရာခိုင်နှုန်းအထိရှိတယ်။ပြန်နေကူးနိုင်တယ်ဆိုတွေးတို့မစင်တို့မတန်ရှင်းတဲ့ရေတို့နို့တို့မတန်ရှင်းတဲ့အစာစာတို့အိမ်မွေးတစ်စံနဲ့ကူးနိုင်တယ်။နောက်ဒီအဆိုင်ယောဂဘိုးကိုကင်ဆာဖြစ်စဉ်တဲ့ class 1 casino ဖြစ် WHO က1994မှာသတ်မှတ်ထားတယ်။နောက်အဆိုင်မှာဝင်သွားလို့ရှိရင်အဆိုင်မှာဘာဖြစ်လဲဆိုလို့ရှိရင်အဆိုင်နေရန်ရောက်တာအဆိုင်အနာဖြစ်တာဥသေးအနာဖြစ်တာအဆိုင်ကင်ဆာဖြစ်တာတွေဖြစ်နိုင်တယ်။နောက်အဆိုင်ရဲ့ပြင်ပမှာလည်းဒီပြင်ယောဂတွေသူကဖြစ်နိုင်တယ်။နော်ဘလို့စစ်နေနေဆိုရင်မှန်မြောင်းနဲ့ကြည့်ပြီးတော့ပိုးကိုအသားသားယူပြီးစစ်တာရှိတယ်။ဘူပေါင်းမှုပြီးစစ်တာရှိတယ်။ဝင်းရစစ်တာရှိတယ်။သူရလည်းစစ်လို့ရတယ်။ဒါပေမဲ့တိတ်စိတ်မချတဲ့သူရတော့စစ်တာတိတ်ပြီးတော့မတိကြဘူးပေါ့နော်။နော်တိချာယောဂတွေ့ပြီးဆိုလို့ရှိရင်စေးလေးမျိုးကို14ရက်မပြတ်မကွက်တိချာတောက်ဖို့လိုတယ်။တခါနဲ့မပြတ်ဘူးဆိုလို့ရှိရင်ကုဖို့ရန်ခက်သွားပြီ။စေးတောက်ပြီးတော့၄ဘက်ကနေ၆ဘက်ကြာလို့ရှိရင်ပိုးကုန်မကုန်ပြန်စစ်ရမယ်။
ဥမာ TV ဖြစ်တယ်ဆိုလို့ရှိရင် TV 6လပြည့်ပြီဆိုရင်တက်မှန်ပြန်လိုက်တယ်တလိမ့်တယ်စစ်တယ်အဲ့တဘောပဲအစာရင်ယောဂပိုးကလည်းကုပြီးပြီဆိုရင်စစ်ကိုစစ်ရမယ်လူတွေကအဲ့ဒါကိုမစစ်ကြအောင်မစစ်တော့ကြံခဲ့ပြီဆိုရင်သူကနောက်ဆက်တဲ့ပြဿနာတွေအများကြီးဖြစ်မယ်နောက်ဆုံးသူအဆင်မသင့်သူကင်ဆာအထိဖြစ်နိုင်တာပေါ့နော်ဟိုကုနိုင်ကြီးကကုမယ်ဆိုလို့ရှိရင်ပြောက်ကင်းနိုင်ကြီးက90ရာခိုင်နှုန်းရှိတယ်တေချာနားလဲမယ်ဆိုတေချာနားမလဲဘူးဖြစ်တယ်လို့သာတော့မယ်ဆိုရင်ပျောက်နေတဲ့ရကတော့နေသွားမယ်။နောက်တစ်ခုသိထားဖို့ကကိုကဝင်သွားပြီးမပျောက်တော့ဘူး။ခုမှပဲပျောက်မှာပေါ့နော်။အဲ့တော့ဒီအစာရောဂါကိုနေပတ်သက်လို့ဒီနေ့ရှင်းပြတာတွေဆိုလို့ရှိရင်တော့ဆရာဝန်တွေရောလူနာတွေရောပြည်သူတွေရောတော်တော်အကျိုးရှိသွားမယ်လို့ထင်တာပဲနော်။လူတွေကြားထဲမှာမစ်ကွန်ဆက်တီပေါ့။ယုံကြည်မှုအလွဲတွေနောက်နားလည်မှုအလွဲတွေအဲ့ဒါတွေလည်းဟောဖြစ်သွားမယ်လို့လူတွေရှင်းသွားမယ်လို့ထင်တယ်။အဲ့တော့ဒီနေ့အစာရောဂါပိုးအကြောင်းကိုနားထောင်ပြီးတဲ့ပရိသတ်တွေမေးခွန်းမေးပေးတဲ့ဆရာတထူးတော်ရဲ့ဒီပွဲကိုစီစဉ်ပေးတဲ့အဖွဲ့တွေရဲကူကြီးအဖွဲ့တွေအားလုံးကိုကျေးဇူးထူးတင်ပါတယ်။နားထောင်ပေးတဲ့လူနာတွေနဲ့ပရိသတ်တွေလည်းကျေးဇူးအများကြီးတင်ပါတယ်။အဲ့တော့ကျွန်တော်တို့ကစေကမ်းမှာအချိန်ပေးပြီးမပြောနိုင်တဲ့ခါကြတော့ဒီလိုအားရတင်းငင်းနေတွေပါလူနာကိုတကယ်တကယ်တော့စေကမ်းမှာကျွန်တော်တို့အချိန်ပေးပြီးတော့ရှင်းပြခြင်းပါပဲ။လူနာတယောက်ကအဲ့လောက်ရှင်းပြဖို့တော့ဘလို့မှကျွန်တော်တို့မဖြစ်နိုင်ဘူး။မဖြစ်နိုင်တော့တော့ပညာပေးဗီဒီယိုတွေကျွန်တော်တို့တက်နိုင်တော့ကြိုးစားပြီးရပြီးတော့ပြည်သူတွေကြားထဲပြန့်အောင်ကျွန်တော်တို့ကြိုးစားပြီးဖြန့်ပါမယ်။ပညာရေးလက်ကမ်းစာဆောင်တွေလည်းဒီအများဖြင့်တော့ကုမ္ပဏီတွေကပဲကျွန်တော်တို့ပံ့ပိုးတာပေါ့အဲ့ဒီဟာတွေကျွန်တော်တို့ကလူနာတွေကိုအလကားဝေမျှတာအဲ့ဒီပေးတဲ့စာရည်တွေလည်းသေချာဖတ်စီခြင်းပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့နဲ့ဆရာတထူးတော်တို့ဆွေးနွေးတဲ့အရာဆိုရင်တော့လူနာတွေအတွက်လည်းအများကြီးအကျိုးရှိမယ်အစာရည်ပိုးနဲ့ပတ်သက်ပြီးတော့သိစင်းတဲ့ဘုသူတွေလည်းအများကြီးရရှိသွားမယ်လို့ထင်ပါတယ်နားထောင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးစိတ်ချမ်းသာကိုချမ်းသာရှိကြပါစေခင်ဗျZFM, caring for well-being.